就是中央教派，就把这边有个地主给给他讲我得这个家了那沙发的要理我吧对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 哎，买个新的嘛，不然也，第第二点不嘛，那家，不然保证那家单卖家了，可能。对嘛的。哎，单卖家来看嘛，单卖的，他们现在都掉个，或者不牛的，就全部拉巴拉来听的完了。对嘛的。那都亚南牛，或者别的他家了。มันจะหากินหาเราไหมหรือสวยก็จะตัวตัวนี้ไปเอาที่กันที่สับพอไปใช่ไหมที่สับพอตัวเลยสว่ากูรู้เลยจริงไหมไม่สนใจอะไรมีมือชิ้นเนี่ยทุกเช่นแต่เราต้องในการเราทำใช่ไหมแต่กินหาเรามาหรือสามีหรือพี่เนี่ยตัวว่าจะให้น้าไปใช่ไหมใช่ไหมแต่ไม่เราทำไม่เนี่ยเนี่ยเราไปก็ได้ใช่ไหมไอ้ดูละไอ้เราไม่รู้ตัวติดเดียวเนี่ยตัวเราขันเดียวเราขานะวันนั้นตู้ไม่มาไปดูเลยวันตู้ไม่มาเลยไม่ใช่มาเลยวันใช่ไหมอ๋อไอ้ตู้ไม่มาเลยเว้ยไอ้ตู้เนี่ยตู้จะไอ้ตู้เนี่ยจะเร็วตั้มดาเร็วเล่าดาเสร็จแล้วจะตู้เอ็ดเป้รีเนี่ยตู้ตู้เล่นที่ว่ากูว่ามันรู้สูดว่ามันเลี้ยนนี่ก็ไอ้บ้านเลี้ยนนี่อะไรเลี้ยนก็ดาวกูดาวว่าเดี๋ยวถ้าขาวันนั้นใช่ไหมว่าเราเขาเรียนในบาลีเนี่ยไปบาลีลาดีบาลีเนี่ยมาเนี่ยลาดีบาลีเราดูว่าสีอะไรของวันนี้สีเตียนอะไรของวันนี้เอลูเนี่ยวันนี้ตัวเราตุเปรอดามาเลยเราเสด็จอุปเรียนที่ตัวมาเอ็มดีเวที่ตัวมาวันนั้นใช่ไหมแต่เป็นที่เวไม่ยาวกูดูเลยที่เวไม่ยาวตาตาไปเล่าที่ไปเล่าไปยาวตัวเลยเราเสด็จเอาเบี้ยข้ามีกูด้วยเลยเนี่ยที่ยาวเลยใช่ไหมไปข้ามีกุศลด้วยเลยเนี่ยก็เลยรวมยุโรปมาลูสูดเลยยาวเลยยาวกว่านะไอ้ยาวที่ไอ้เจลิ่งง่ายเลยนะช่วยเราไม่ชิดเอาใช่ไหมทำไมไม่เนี่ยไอ้ยูนั่งยูโรปมาลูคุณเรามีขี้ตาอยู่แล้วมันดีใช่ไหมไอ้ยาวเลยยาวกว่านะใช่ไหมไอ้มาแล้วจู่พวกกูตัวลูกเมียเราสูบอยู่แล้วทุกอย่างละแกละกว่านะแต่ละไอ้ที่ที่ล้วนราคาเลยเว้ยยัดดิบเราจ่ายเราสุดก็เรียกว่าช่วยเราจ่ายไม่ใช่ใช่ไหมเรียกว่าช่วยเราจ่ายสุดตัวสายยี่เราก็เราจะเนี่ยเตยที่สายยี่เราสุดแล้วตาเสียสายดูโตหรือจังยี่อะไรวะนะใช่ไหมอันเนี้ยดูโตมันเขาเลยจ่ายดูเสียพี่ละวะนะใช่ไหมที่เพื่อนเราไปลุ้นนี่เนี่ยสามารถที่จะเอาได้เออเนี่ยไอ้ยานี่ก็เซลตายานี่ก็เนาะก็ดอกทับบาปีเนาะก็จะผิดตัวอยู่วะนี่เตียตีตัวอยู่นะใช่มั้ยแต่ต้องเสียจ่อตัวนี้ไอ้ไอ้นี่เฉยจ้ะรออืมนั่นแหละเว้ยพุทธาตั้วขึ้นเลยพอนะใช่มั้ยพุทธาตั้วขึ้นเลยสู้เราไอ้ผีเมียแหละเว้ยพุทธาโอ้ดูตั้วดูด้วยเฉยๆตีผีเมียนี่ก็ไอ้มาเปล่าเลยเลยมองที่ที่โพไล่ด่าเลยมองที่ที่ตรงกลางกระดูกดีอ๋อไอ้ชิ้นนั้นปัดดีอ๋อแค่บอกว่าพี่มาไม่ชี้เลยตีผีดีไอ้มาแต่พวกเขาเนี่ยไปด้วยอะไรเนี่ยสระบุญยี่ห้าหรอกเนาะแล้วสุดแล้วกูเลยเสียดายนะบอกว่ากูมาพี่มาชี้เลยตีผีสระเราไม่มีผู้ใดตีผีอยู่เลยไอ้มาสวยเราติดติวแล้วเนี่ยไอ้อยู่บ่อเลยรู้สึกนะจ๊ะเซลตายหาในพี่เราไอ้เรามีที่หน้าเอาเยอะได้ขนาดเราพูดเราต้อนเจนหัวเนาะพูดเราต้อนเจนเนาะไอ้เราเราอยู่เพื่อเดือดอุบัติธรรมีเพื่อคนที่เนี่ยดูดูเรื่องพูดเราต้อนเจ้าพูดยังไอ้ตอนนั้นพี่เจ้าว่าในพี่เราเศร้าเนาะแต่ตู้ที่เราก็เรื่องตัวอะไรที่เล็กก็บอกว่าใช่ไหมเล็กๆอันนี้ตัวสองที่เล็กมันผ่านโดนนะ
အခါလူသစ်ကငါတို့ကိုမနိုင်လို့မလို့ပြန်လာခဲ့အဲဒုတိယနေ့လည်းသွားပြန်လာခဲ့အဲတတိယနေ့ပြန်လာခဲ့တော့လူဟာဆိုတော့သွားကြတော့ဟိုမသွားဖြစ်တော့ဘောဒီမှာဒီကအိတ်ကိုရခဲ့တယ်အဲ့တော့ဒီရင်မရှိတာကားမပေါက်သေးဘူးပဲဟိုဟာဟုတ်တော့အဲ့ဒါနဲ့အဲ့ဘာကျင်လဲလို့ဆိုတဲ့အကြောင်းကိုရောက်ကြထားတာပေါ့နည်းအဲ့ဒါလူတယောက်ပေါ့နော်မှန်အဲ့နဲ့အဲ့ဒီလူကနေပြီးတော့တစ်ခါဆက်ပြီးတော့လုံလိုက်တဲ့အခါကျတော့ဘာကဲအဘဘာကျင်နေချင်းဘာလို့ရမလဲပေါ့အဲ့လိုဆိုငါမန္တလေးရဲ့နေပြီးတော့ဘုရားကိုနေရလက်မှတ်တည့်ရဲဝင်ပြီးတော့သွားလိုက်တာပေါ့ကွာနော်သွားလိုက်တာတကယ်ကြတော့အဲဘုရားဟိုလေရထောက်လျှောက်မထွက်ဘူးကြီးနာတယ်မထွက်လားကြီးနာတယ်ပဲဟာစီရမရှိဘူးလေဟိုမှာအဲတော့လို့ဒါကြီးနာကြောင်းတညာရဲ့ပြီးနောက်နေ့ကျတော့ဘုရားကိုရောက်လာတယ်ကွာနောင်ကြဘူးတော့ရောက်တာအဲ့ဒီလေနဲ့ပဲလိုက်ပါလို့ပေါ့နော်ကဲအဲ့လိုနဲ့ငါလည်းဘုရားကိုရောက်သွားတာဘုရားကမှတော့အဲကိုယ်လည်းအတိလည်းတယောက်မှမရှိဘူးလေဟုတ်လားမရှိကျင်နေပါစေဆိုပြီးတော့ကိုကတော့အဲတပိတ်လွယ်တစ်ခုပါတယ်အဲအဲ့ကြောင့်မှအဲဆွဲဖြစ်ဖို့ရန်အတွက်ဒီလိုလားလေငါလည်းယူသွားတယ်ကွာဒီလိုလည်းနေယူသွားတာဆိုတော့ဘယ်လိုမျိုးပါလဲ။ဒီမှာဒီဒီမှာဒီလည်းယူသွားတယ်နောက်ပြီးတော့ဟိုဘာသုံးအောင်ခုပတ်ဒီမှာခါလဲ။သုံးတော့လား။အဲဟိုဘယ်လိုပြောပြောပြီးတော့ကြားတယ်ဒီပေးပေးလေးကိုယူရ။အာတတော်ပဲဒီဒီ။ဟုတ်ပါတယ်ဒီပါလေ။အဲဟိုရောက်တဲ့နေရာတော့လေနဆင်းလိုက်တဲ့ခါကျတော့ကိုယ်လည်းအတိအတယောက်ဝင်ရှိတော့ခလား။ဒီမှာလေ။အဖိုးကြီးတော်လည်းပွားလာဖိုးကြီးတော်လည်းငါလည်းမသိဘူးအဲသူကဘယ်သူ့ကိုဘယ်သွားမှလဲလို့ကိုကြတော့မေးတာပေါ့နော်ဒီမှာလေအဲ့လိုရှမ်းကျောင်းကိုသွားပါလားအဲဖိုးကြီးကဘယ်သွားမှလို့လဲအဲ့လိုကောလဖိုးကြီးရှိတော့လည်းဝါရုံရှိတယ်တော့ဒီမှာငါတော့တာလည်းပြောင်းသွားပါလို့ဆိုခဲ့ကြတာသာသနာ့ဘုရားသာသနာ့ဘုရားသွားမှလို့ဆိုသာသနာ့ဘုရားကကျင်းနေတော့ကားကြီးစီးသွားလိုက်လို့ရှင်လေခွင်းကနေပြီးတော့ထွက်တဲ့ကားကြီးဘုရားဟိုတဲကိုပြိုတဲ့ဥသားရင်နော်တော့ကျောင်းပေါ်နာကနေဖြတ်ပြီးတော့သွားအော်ဒါဆိုတော့ကားကြီးကအဲ့ဒီကားကြီးကတော့လင်းကားစင်းလောက်ရှိတယ်ဒီမှာလေတော့လေလာကျိုးတဲ့ကားကြီးပေါ်ပါအဲ့ဒီကားကြီးကသူတို့ကားနဲ့လိုက်ခဲတယ်လားအဲ့ဖုန်ကြီးကဟုတ်အော်ကားကြီးကကားကြီးကလိုက်ခဲတယ်အဲ့သူတို့ကားနဲ့လိုက်ခဲ့တယ်ကျောင်းပေါ်မှာချပေးခဲ့မယ်တဲ့အဲဆိုဟိုဘုန်းကြီးတော့မဟုတ်ဘူးသူကလွန်သွားအောင်ပါဒီမြောက်ကိုခိုင်းချင်ရှမ်းရွာကိုရောက်သွားပြီးရှမ်းကျောင်းသွားတော့လားအမေရှမ်းကျောင်းသွားမနေနဲ့ဘောပါလို့ဒါနဲ့အတူတူသာသာကျောင်းပဲပဲသွားလိုက်ပါလားလို့သူပြောတယ်ညာဟုတ်တယ်လေးတယ်သွားတော့ဘောရဲဆိုတာဒါနဲ့အဲကတည်းကမဟုတ်တက်စီအဲတက်စီဘေကားဖြစ်ဖြစ်အစည်းခံတယ်ဒီမှာဟိုတော့လေလေအဲ့နဲ့အဲသာသာကြောင်ရောက်တဲ့ခါကျသာသာကြောင်တဲကြတော့တော့သာသာကြောင်ကလည်းဘုလိုဧည့်တယ်လာတယ်လို့ဆိုတဲ့ခါကျတော့စားစရာပေါက်စရာတွေလည်းပဲရွာတဲ့ဟိုပို့ပြီးတော့ကျောင်းမှာဘုန်းကြီးအခါတူရောက်နေတယ်လို့ကျောင်းကြားကိုရောက်ပါတယ်ဟုတ်ပေါ်တည်တည်ပဲအဲ့ဘုန်းကြီးကလည်းပြောနေတာပဲပေါ့နော်သူ့ဟာသူနေရာဆိုင်ကတော့လည်းအဲ့လိုဒီကြီးညာပြီးစားလို့ရအောင်လေနော်အဲတို့ဧည့်သည်လာတဲ့ဆက်ခါကျတော့ပို့ပြီးတော့ဆိုင်တော့တာကြီးပေါ်တော့ဗောနာအဲလိုနဲ့အဲကြောင့်မှနေလိုက်တာလဲအဲ၃လေးရက်လောက်ရှိပါတယ်၃လေးရက်လောက်ရှိပါတော့နောက်ထပ်တာပြောင်းတစ်ချောင်းသွားရအောင်လို့ဆိုပြီးတော့အဲ့ဒီဘုန်းကြီးနဲ့ခေါ်သွားတော့အဲ့ဒါဘယ်လိုဆင်တော့မချမ်းပေါ်ချမ်းပေါ်ရဲ့နောက်ကတာနော်လေပေါ့နောက်ခိုင်းဆိုတဲ့ရွာကိုဘုန်းကြီးအဲ့ဒါမှလဲတာပြောင်းရှိတယ်ထိတ်တာတံရောက်သွားလည်လိုက်အဲ့ဒီမှာလည်းတုံးလေးရဲ့လောက်ပြေးလိုက်ခင်ဗျာဟုတ်ဘူးဟုတ်လားဘုရားပါလားဟုတ်ဘုရားပါလားဟိုချမ်းပေါ်တဲ့ဘုရားဟိုဘယ်လောက်ဝေးလိုက်ပြန်
16မိုင်လောက်ဝေးရချင်းတယ်ဟုတ်တယ်ဟုတ်တယ်တော့ရေးရှိတယ်ဘတ်စကားကြီးတွေရှိတယ်ဘတ်စကားလည်းမဟုတ်ဘူးထရက်ကားကြီးတွေဟုတ်ထရက်ကားထရက်ကားကြီးတွေကိုတရားနေပြီးတော့ဘုရားကနေပြီးတော့အဲ့မချမ်းဘောပဲစီးရတာပေါ့နော်ဒီမချမ်းဘောအထီတော့မရဘူးအဲ့ကားတွေဘာလို့ဆိုတော့မချမ်းဘောကနောက်ဘက်ကအဲ့မြေကြီးမြေကလေးရှိနေတယ်မေလိခမြေလေအဲ့မေလိခမြေကတရားမရှိဘူးတရားမရှိတော့အဲ့မေလိခမြေရဲ့အရှိဘကံကမချမ်းဘောအနောက်ဘကကနောင်ခိုင်အဲ့နောင်ခိုင်မှာပဲအဲ့ကကားသိလို့တယ်အနောက်ခိုင်ထိရောက်လာတဲ့သူတွေကမချမ်းဘောလာတဲ့လူတွေပဲဒီမှာတွေရပြီးတော့ဒီမှာဒီမှာဘောလေလေးနဲ့တော့ရမှာပေါ့အဲ့ဒါပဲအဲ့လိုဆိုတဲ့အခါကျတော့ဖူးကျော်လည်းအဲ့ဒီလေးစိတ်နာပါပဲကားစိတ်နာပါပဲအဲ့ဒီဘောမချမ်းဘောဒါမချမ်းဘောကြောင့်ချမ်းဘောဟဲ့ချမ်းဘောမျိုးပေါ်မှာကြောင့်ဆောက်တာပေါ့တဲ့နောက်ခိုင်မှာဆောက်တာတကယ်တော့မချမ်းဘောကဒီဘုဒ္ဓဘာသာအရာရှိတယ်ပေါ့နော်အဲဒုဗျို့ဆိုတဲ့ခါကျတော့အမျိုးမျိုးအရာရှိရှိတာပေါ့နော်အဲ့ဒီအရာရှိတွေကကိုယ်ဝယ်တာကခေခနာနောက်ခဲကြောင့်ပဲကိုယ်ဝယ်တာပေါ့နော်အဲသာသာပြောလဲအဲ့ဒီပါပဲရှိတယ်အဲ့ဒီသာသာပြောအဲ့ဒီနယ်မှာအဲ့ဒီနှစ်ကြောင်းပဲရှိတယ်အဲ့ဒီကြောင်းရှိရအဲ့ဒီကြောင်းမှာနေလိုက်ဟိုကသာသနာပြုခွင့်လည်းပါလာတာပဲ။တခါဟိုကျောင်းကိုသွားလိုက်။ဒီကသာသနာပြုခွင့်လည်းပါသွားတာပဲ။ဘုရားနဲ့အတူတူပေါ့နော်။လေးပါးပေါ့လား။ဒီပါပဲ။အဲ့လိုနေနေကြရင်းနဲ့ကပါ။အဲတနည်းတော့တိဘက်တော့တိဘက်မှာဟိုဘရဲတော်မဲ့လူပေါ့နော်။နောင်မနောင်မဆရာမျိုးတော်မဲ့လူ။တိုက်တွေ့ရပေါ့နော်။နောင်မောသွားမဲ့လူကလည်းအဲ့နောင်မောမျိုးရဲ့သူကလည်းပဲအရာရှိတယ်။မှန်ပါတယ်။သူဘာအရာရှိရဲ့အရာရှိတယ်။သူကလူငါသူလည်းဒီပစ္စည်းတွေတဲ့ဟိုရပါတော့။သူကလည်းချီကြီးပဲသွားပါပေါ့။အဲ့လူငါပြောသွားတဲ့ခါမှာငါတို့ကလည်းပြောတာပေါ့နော်။အေးခင်ဗျားတို့သွားရင်ကျုပ်တို့လည်းလိုက်ချင်တယ်ပေါ့။လိုက်ခဲ့ပါလို့ပြောတယ်။လိုက်ခဲ့ပါလို့ပြောရတယ်လို့တကယ်အလိုက်တော့မခံနိုင်ဘူး။နော်။တကယ်လည်းမခံနိုင်ဘူးလို့ဆိုတာသူတို့ကဒီကပို့လို့ဟိုရင်းနေလို့ပါလေ။အဲ့ဒီရက်ကလူတို့ကခေါ်လဲဘာလို့ပြောလဲ။လီဆု။ရောဝါ။ဆရာရောဝါ။ရောဝါ။ဟုတ်တယ်လီဆုကနည်းတယ်။ရောဝါမင်းများပါလေနော်။အဲ့ဒီတော့နေရငားလဲရဒီမှာငားလိုက်တဲ့ခါကျအဲ့ဒီမှာဝန်းနဲ့အချံပေါ်နေရလဲပဲဘယ်နည်းရသွားတယ်လို့ဆိုရခါကျတရက်နေရ3ရက်4ရက်သွားတယ်ဟုတ်ညောင်သွားတာဟုတ်တယ်လမ်းမှာတဲဝရက3ဌာနရှိတယ်ဟုတ်3ဌာနမှာကာပြ4ဌာနတောင်ရှိတယ်ဟုတ်အဲ့ဒါတော့ဒီကမချမ်းဘောကနေသွားတဲ့ခါမှာမြေပြန့်သွားရင်ကနေပြီးတော့အဲမြေပြန့်ဆုံးတဲ့ရွာကိုမှလည်းပဲတဲဘုကတခါရှိတယ်။အဲဒီနဲ့ခုနှစ်မိုင်ဝေးတယ်။ခုနှစ်မိုင်ဝေးအခုနှစ်မိုင်ဆိုတော့တနေ့တာပဲ။ဟောပစ္စည်းတဲရတဲ့လူတွေပါလေ။အဲဒီတနေ့တာတဲရလို့ရှိရင်အဲပစ္စည်းတဲကငါးချက်ပေးရတယ်။အော်ဘောနော်။အဲလိုပဲဒါဟိုဘက်ကျတော့လည်းသခန်သုံးခုတော့ရှိတယ်။ဒီညရရတဲ့စကားပေါ့ဗျာ။နောက်မိုးမရောက်ခင်။ဒါနဲ့အဲ့နောက်မိုးမရောက်ခင်အဲ့တော်တဲ့မှာအိတ်ကြတာတော်တဲ့တော့အဲ့ဒါလည်းရွာလည်းမဟုတ်ဘူး။ဒီတစ်ခုလည်းအစားဆုံးစကန်တစ်ခုတည်းပဲရွာစားမှာရှိတယ်။ဘဝရရတဲ့ရွာကမဟုတ်ဘူးတော်တယ်မှာစကန်တတ်တာစကန်တတ်တာပဲလူကမရှိဘူး။ဟုတ်တော့အဲ့လိုအိတ်ကြတဲ့ခါကျတော့သူတို့ပြောလို့စင်တော့ဒီအထက်သမားကအမျိုးသမီးကြီးလိုက်လာအမျိုးသမီးတွေလိုက်ပြီးဆိုအဲ့ဒီအမျိုးသမီးတွေနဲ့ကာမဂုဏ်ပါကြတော့ဘုရားအဲ့ဒီအမျိုးသမီးတွေကလည်းအဲ့ဒီကာမဂုဏ်မှခံနေတယ်ဟုတ်တယ်ဘုရားလည်းပေါ့နော်ဘောရဝါလည်းပဲပြောလို့ရှင်တော့အဖိုးမအပိုင်းဆိုင်ရာစောင့်ကြည့်မှုမှာမရှိဘူးတိတ်မရှိဘူးအဲ့ဒီရဝါနေတာလည်းအဲ့လိုမရှိတာလားလို့ဆိုတဲ့ခါကျတော့
ဝတ်ချင်းနေဆိုလဲအဲ့လိုပဲတော့နော်အဲ့ချင်းရွာတွေရောက်လို့ရှိရဘယ်ချင်းမနဲ့သူအိတ်ချင်းလဲအိတ်ချင်းလို့အဲ့လိုရတယ်လို့ပြောတယ်အဲ့သူကိုယ်တိုင်ကအဲ့ဒီချင်းတောင်ကိုဒီပြန်စစ်အဲ့ဒီရှာရှိဖြစ်နေရောက်သွားတယ်လူတယောက်နဲ့ထောင်ထဲမှာအတူတူနေရရနေသူပြောတာအဲ့ဒီရောက်တဲ့လူတွေပြက်ကုန်တော့ပေါ့နော်ဟိုကလူတွေကအရေးမှမထားတာကြီးဟုတ်ပါဘူးထွန်းဆောင်ကြည့်အဖိုးမကိစ္စကိုတော့အရေးမထားဘူးမထားဘူးဟုတ်နော်အဲ့လွယ်မှားခြင်းနဲ့လူနဲ့ပါပဲသူကအဲ့လွယ်ဖြစ်တယ်အဲ့တော့အော်လို့လူတွေကလူမျိုးငယ်တဲ့အခါကျတော့ဟုတ်နော်လူမျိုးဆက်ကဘာမှသိမရှိတဲ့ကြားတို့ခွေးတွေတို့နားတွေတို့ကြောင်တွေတို့ကြက်တွေတို့လို့ပေါ့နော်တို့တွေ့ရတာနေလိုက်ကြတာပဲမဟုတ်လားရိုင်းဆန်နေတဲ့ဘောဒီဒါပဲပြောလို့ဆိုတော့လေဘလူကြီးရဲရဲဆက်ဆက်ကြီးတွေလောက်တာလည်းမဟုတ်ဘူးတမန်ဒါလုံးလို့ဘာဖြစ်တာမှလို့ပဲဆိုတာမျိုးပေါ့နော်ကိုစိတ်လည်းခံစားချက်ဖြစ်ပြီးတာပေါ့တို့လည်းခံစားချက်ပြီးတာပေါ့ဆိုတာမျိုးလို့နေဒီအဖို့မကိစ္စကိုအရင်ထားလို့ပြောဆိုတာပေါ့နော်မှန်ပါဘောလို့ဒါလူအသိနည်းလေးတယ်ဆိုတော့လူတွေမှာဒီလိုပဲဖြစ်တာပေါ့လို့သူသိရတာပေါ့နော်နောက်တော့သူတို့ခရီးဖြစ်လာကြပါလေရှင်းနေတယ်ခရီးဖြစ်တာပဲလေမှန်အခုပန်းကြတော့ရဖို့မရဘူးအဲ့လိုကိုလုံးလို့ရဖို့မရဘူးဒါသူတို့တက်တန်းတစ်ခုအတွင်းနဲ့ပါပဲပေါ့နော်အဲ့ဒီမှာလဲရတဲ့ပုံရှိတော့ဒီမှာချက်ပေါ်လို့လည်းပဲပေါ့နော်ခင်ဖြူလို့ဆီယာမသွားလို့တုံးတာလေအဲ့လိုမျိုးတွေလည်းတော့ဟုတ်ဘူးခင်ဖြူဆိုတာဒီလိုတော့နေရွယ်တော့ဟုတ်လားသူဘုရားအုံးမဆီယာမသွားကြတာအဲ့လိုမျိုးတွေပဲတဲ့အဲ့လိုမျိုးဘုံမကိစ္စတံခိုးမထားကြဘူးလေတွေ့တဲ့လူနဲ့မှားကြတာပဲတွေ့မှားကြတာဒါအခါအတားတခုတာနောက်ပိုင်းမှာဟုတ်ပြီခုနောက်ပိုင်းကတော့တင်းနေတော့ပြန်ပြီးသွားပါရောပဲဟုတ်ပါဘူးဘောကောလူမရည်ကြီးမှုကလည်းတော့လိုတာဗျာနော်ဒီမှုရှိသေးတယ်နော်။အဲ့တော့ခွေးတွေလို့ဆိုလည်းဒီမှုရှိဘူးမဟုတ်လား။တမ။အဲ့လိုနွားတွေလို့ဆိုလည်းဒီမှုရှိပါဦးနော်။သူတို့တကယ်လို့ဓမ္မကအဲဝဲလာနေအမြဲလာနေတယ်ဆိုရင်နှစ်ထီးတည်းရယ်စိတ်ပါပြီးလိုက်ရတော့တာပဲမဟုတ်လား။လိုက်ပြီးဆိုရင်ဘယ်နှစ်ထီးမှကြိုက်တာဘယ်နှစ်ထီးတော့မကြိုက်ဘူးလို့လည်းမရှိဘူးလေ။ဘယ်နှမမှကြိုက်တာဘယ်နှမမကြိုက်ဘူးလို့လည်းမရှိဘူးမဟုတ်လား။ခွေးလေကြွယ်နော်ဒီမှာဘယ်ခွေးမျိုးကကြိုက်တာဘယ်ခွေးမျိုးမကြိုက်ဘူးလို့မရှိဘူးနော်သူတို့အဲ့လိုပဲကြုံနေတဲ့အားရဖြစ်တာအဲ့တော့ဒီအဖိုးအဖသဘောကဟိုစံကျယ်တယ်လို့ပြောပါရနော်ဖိုးအဖသဘောကစံကျယ်တယ်ဆိုတာဖိုးစိတ်မစိတ်ကတော့ဒီမျိုးပွားရမှာဆိုတော့သူတို့လည်းပေါ်ကြရတာပေါ့နော်မျိုးပွားရမှာလို့ဆိုတဲ့ခါကျတော့ကိုယ်စိတ်မစိတ်မပေါ်ဘူးလို့ဆိုရင်လည်းပဲဘယ်ယောက်ျားနဲ့မိဘနဲ့ဘယ်လိုလုပ်ဆက်ဆံပါလဲ။ဒါမှဆက်ဆံဘူးဆိုရင်လည်းဘယ်လိုလုပ်ပြီးသားသမီးကလည်းမွေးဖွားပါလဲပေါ့နော်။ဘာမှမလုပ်ဘူး။အဲလိုဆိုတော့သားသမီးလည်းမွေးဖွားရအောင်ဆိုတော့တကယ်ရှိခါတော့အဲလိုစိတ်ပေါ်တဲ့အခါမှာသူတို့ပါကြတာပေါ့နော်။ဒါတို့ဘုံမှာပြန်မှာအခုကိုးခံပေါ့ကွာတော့။ဒီမှာအခုကိုးခံနဲ့ပါကုန်ချမ်းတော့ကုန်ချမ်းဆိုတော့ကုန်ချမ်းကုန်ချမ်းအဲ့ကုန်ချမ်းတော့ဘာလို့ခါလဲတော့ရောက်ခဲ့ရတဲ့လူတယောက်ငါလည်းအဲ့မန္လေးထောင်တော့မှာတွေ့တယ်ဟုတ်ပါလားညာအဲသူနောက်တော့မန္လေးမှာအဲ့တော့ကြားပါတယ်မန္လေးပိုင်းရောကြားတော့သူအဲ့တော့အဲ့တော့မကြားသေးဘူးနော်သူကဒီဥပ္ပီကြီးကိုထောင်လမ်းပေးဖို့ရန်အတွက်ဟိုဒီဘာဒီဥပ္ပီဘောကတေယုတ်ဖြူတော့လည်းတေယုတ်ဖြူလေသူ့ဖေလို့ပါလို့ဟုတ်ကောလို့လည်းတေယုတ်ဖြူတေယုတ်မီရနေပြီးတော့တေယုတ်ကြီးကိုတင်လိုက်တဲ့ခါကျသူတို့ကအပြည့်နဲ့ထွက်ပြေးလာကြတာပါအမှန်ထွက်ပြေးလာကြတော့လာရှုပ်ပါသူ့အဖိုးကတော့သူ့ဖိုးကသူ့သားကိုသူ့သားနေပြီးတော့တခါအိမ်ကြီးဆောက်တဲ့ခါကျသူ့နာမည်နဲ့ဆောက်တာအဲဒီနေရာတေယုတ်တွေကတာကြီးဟာဒီပိုင်ရှင်ပဲဟုတ်ကဲ့တော့အဲ့လိုဆိုတော့အဲ့ဒီအိမ်ကြီးကလည်းပဲတကယ်သူ့အိမ်ပဲလို့ပြောတယ်ဒါပေမဲ့သူကအဲ့ဒီအိမ်ကြီးရဲ့လို့သူသိပ္ပံပြီးနေပဲနဲ့ဘလုံးလောက်တာပဲပေါ့နော်တောင်ကြီးသွားနေလိုက်ကိမုံဖုတ်အဲ့လိုပေါ့နော်ပေါမုံဖုတ်ပေါစီဖုတ်ပေါ့နော်အဲ့လိုနဲ့နေရပြောမစင်တော့
အဲနောက်ကြတဲ့ခါကျတော့ခုတော့ညရဲ့အိမ်ထောင်ယောက်ျားဆိုရင်တော့ပါပဲသူလည်းတရုတ်ဖြူပဲသူတရုတ်ဖြူရဲ့ထောင်လာရင်ပဲသူလည်းဟုတ်ပြောဆိုတော့အဲသူကတော့တော်တော်ကိုလာခရရတဲ့ပုံရှိတယ်အဲကဒေါ်လာ300လောက်ရတဲ့ပုံရှိတယ်အဲ့တော့တိဒေါ်လာက6ကျပ်ရှိတာရတော့ဘာမွေ6ကျပ်နော်အမှုရှိတယ်ရောဘုမနေတော့ဘုသိ6ကျပ်တော့တော်တော်မှုတော်တော်ရှိတာအဲအဲ့လိုဆိုတဲ့ခါကျတော့ကိုယ်သူကတော့ဖြင့်အဲတရားပဲရတယ်တဲ့အဲကိုခုနကပြောတဲ့လိုပါပေါ့နော်အဲသူကနေပြီးတော့တောင်ခန်းတော့ပါလို့ဆိုရတယ်ရောတောင်ခန်းခေါ်လာအဲအဲ့ဒီမှာလည်းပဲတွားပြီးတော့သူတုပ်ပြီးလည်းတွားမှာ哦မြို့ပြီးနေစားမြို့မှာတွားပြီးတော့ပြိဆိုင်မှာမမုန်းဖို့ပေါ့အဲ့လိုလိုနေအဲ့ဒီကနေပြီးတော့တွားလိုက်တဲ့ခါကျတော့သူရွာသူလည်းဟိုရုံနဲ့တူတယ်ကွာအဲအဲ့ဒီနေရဲရယူပေါ့ကွာညီမခင်ခါကျသူတွားတာပဲအဲတွားပြီးတော့အဲ့လိုပဲတခါလေသူပြန်လာပေါ့တော့တတိယပါးရယူမေးမေးပြန်ပြီးတော့တရားတိကြမြဟာတွေကိုဟိုရုံကိုပို့ပေါ့တရုပ်ဖြူစီပို့ပေါ့နော်အဲ့လိုလေတူတယ်အဲ့ဒီဘက်ကနေပြောခုနကုန်းချမ်းတို့ပါလို့ဆိုလည်းပဲသူရောက်တော့ပေါ့နော်အာအဲ့ဒီလေပဲမင်းအဲ့ကုန်းချမ်းတရုတ်တွေကလည်းအခုတော့တကယ်အကောင်းသားတရုတ်တွေဖြစ်နေတာနော်ကြည့်ပါတော့ပါလေအာအန်တီဆိုတော့နော်အာအန်တီအေရုတ်ဆိုရယ်ခွက်ထားပြီးတော့သူတော့ပါတကယ်ကိုလူဓာတ်တွေဖြစ်နေပြီနော်အဲလူဓာတ်တွေသာဖြစ်နေတာအဲ့တေဟျူမာရီဆိုရှင်တော်တော်ကိုယုံညံ့နေလို့ပြောတယ်။ဟုတ်တော့ပြန်ပါဘာမှယုံမပေါ်ဘူးလေ။ဟုတ်တော့ဘာမှယုံမပေါ်ဘူးလို့ဆိုရင်တို့လည်းပဲယောက်ျားတွေလည်းမကြိုက်ဘူးကွာ။ယောက်ျားတွေလည်းတို့ကမကြိုက်ဘူးလေ။ဘာလို့ဆိုတော့တို့ကလှုပ်ရှားဖို့ရံမကြိုးစားပြီးလှုပ်နေရတာ။သိပြီမှန်းတာပေါ့ကွာ။အဲ့ဒီရပ်ဖက်မှာဘာမှမတိုးတက်ဘူးလို့ဆိုရတယ်ကြ။သိပြမနာဆိုတဲ့ခါကျအမိမကြီးအဲ့ဒီလိုမျိုးလိုဆင်းရဲပြီးတော့နေကြတဲ့ခါကျတော့သူတို့ကိုသူတို့လည်းဘာမှမပြေဆင်နိုင်ဘူးလို့ဆိုရကြ။ယောက်ျားရဲ့ဟိုလိုနွားတွေလိုခွေးတွေလိုပေါ့နော်။သူတို့ဘာမှပြေဆင်တဲ့ခါလိမ့်ကြတော့ဘာလို့ပြေဆင်တာရှိတာပါမဟုတ်တာနော်။မှန်ပါပြီ။မရှိတာဆိုတဲ့ခါကျသူတို့ရဲ့ဒီမိတ်လာတဲ့ခါတော့ဘာလို့ဖြစ်တော့သူရစီတော့ဖြစ်တော့ခွေးကြီးတွေကလည်းကြိုက်တာမျိုးလိုပေါ့။သူတို့လည်းအဲ့လိုပဲအဲ့တော့ဘာလို့ ਆ တယ်လို့ပြောတာကြတော့အဲ့တော့အဲ့လူတတန်းဟာငါတဲ့ငယ်တယ်ကွာငါ့ကားတဲ့နေတဲ့ငယ်တာဆိုတော့သူဒီလုံးကတောင်ဖြစ်တဲ့ဖြစ်လို့ဆိုတဲ့အခါကျတော့ဘာကြပြီလို့လဲနော်အဲ့ဘာဖြစ်တယ်လဲလို့ဆိုတဲ့အခါကျတော့တနည်းမှာတရက်တော့ထွက်ရတယ်ဟုတ်တော့တော့ထွက်ရတာဆိုတာကိုယ်ကတပီးရရှိစတော်တော်ဟုတ်တော့တာရီကလည်းတော်တော်ပျော်ပျော်ဝဲစားပေါ့ပျော်ပျော်ဝဲစားကိုဘုံမိတ်လိုက်သွားဟုတ်ပြီလေမိတ်လိုက်ဝဲဟုတ်တယ်ဘာစားစရာတွေနဲ့ဘာတွေနဲ့မှတခါတည်ဖို့ပြီးသွားတာပေါ့ကိုသူနဲ့တခါမိတ်လိုက်သွားတော်တော်သွားတော်တော်ပျော်ပျော်သွားနေတော်တယ်သွားနေရင်လည်းအဲ့လျောက်ကြားတယောက်နဲ့တွေ့တယ်ဆိုရှင်အဲ့လျောက်ကြားတယောက်ဆွဲတယ်ဆိုရင်အဲသူနဲ့ညာသူနဲ့အဲ့လိုပဲဘောဝါဆက်ဆံပေါ့နော်ဒီကတည်းကအဲ့လိုဆက်ဆံနေတာပါသူ့ကိုတခြားယောက်ျားတယောက်ကကြိုက်တယ်ဆိုလို့ရှင်လူရလူရပေါ့အဲ့ဒီမှာလူတယ်ဆိုလို့ရှင်အဲလူတယ်လူကနိုင်တယ်ဆိုရင်အဲ့ဒီလူရသွားလို့ဆိုတော့နော်အဲလူတယ်လူကရှုံးတယ်ဆိုရင်လည်းပဲအလူခံတဲ့သူအပဲတခါတည်းအဲသူလူရတော့တော့ဒါအဲ့ဒီအယက်ဒေသရဲ့ဒီအဖို့မသဘောတွေဟာအဲ့လိုလောတာပေါ့နော်တကယ်တော့အဖိုးအပါတွေကတကယ်ကြတော့ဘာမှသိမဟုတ်ဘူး။ရိုက်နေပြီဆိုရင်မရဘူးလို့ပြောဆိုတာပေါ့နော်။ကဲအဲ့ဒီရက်တွေကအခုဘာလဲဟိုဘယ်မှာဒေဝဒေဝမှာနဲ့ကိုကိုရတဲ့နေရာဖြစ်တဲ့ဘူဆယ်ပေါ့နော်။ဘူဆယ်ကြီးဘူဆယ်တို့ဘူဆယ်အရှိတွေတို့အခုဟိုဒီကိုကနေနေခဲ့ရတဲ့နေရာပေါ့ကွာနော်။အဲ့ဒီနေရာတော့မှာဆိုလို့ရှိရင်ပြောတယ်ငါ့ကိုဘယ်လိုပြောလဲဆိုရင်တော့ဟိုသမောကြီးတမားပြောတာပါနော်အဲအဲ့ဒီမှာတဲ့
ယောက်ျားတင်မိမခေါင်းပေါက်တာကစားတာဆိုလားခေါင်းပေါက်တာလို့ပြောတယ်မှတ်တာတော့ငါမေ့နေဘာပေါက်တာလို့မသိဘူးအဲ့ဒီတကယ်ကိုရှုံးတာမိမရှုံးတာပြီဆိုလို့ရှိရင်ဟောအဲ့ဒီမိမအဲ့ဒီယောက်ျားကိုယူရတာလေဗျာပြကြည့်ပါယောက်ျားယူရတော့ကအဲ့တော့ဘယ်လိုဖြစ်နေလဲဆိုတော့တော့အဲ့တော့သူတို့လည်းပဲယောက်ျားရှာတယ်ဟာလို့ဟုတ်တော့မှန်ပါလားယောက်ျားရှာတယ်လို့ဆိုတဲ့အခါကျယောက်ျားအဲ့လိုမျိုးလို့ရပါပြီဆိုရင်ယူတော့တာပေါ့နော်ဒါပါဖြစ်လို့လဲဆိုရင်တော့လူစင်းရဲလို့ပေါ့နော်စင်းရဲတဲ့အခါကျတော့အလှတွေဘာလဲမပြနိုင်ကိုယ့်ကိုယ်ကိုပေါ့နော်အဲ့လိုပဲပေါက်ထားမွေးထားတဲ့အတိုင်းလိုလိုကနေပြီးတော့ပြီးပြီးတော့လာတာဆိုတဲ့အခါကျတော့ဘလို့မှပို့ပြီးတော့လဲမက်တာတွေလည်းမဖြစ်နေမှာပေါ့ကွာဒါဆိုလို့တော့အဲ့ဒီပဲကိုယ်ကအတန်းမေးကိုပြောတာနော်မှန်ပါလားကိုကဆိုတာတယုတ်ပြတယုတ်တွေပဲကွာတယုတ်ပြတယုတ်တွေသူတို့တိုက်ကြခိုက်ကြတဲ့ခါသူတို့လူမျိုးချင်းချင်းတိုက်ကြခိုက်ကြတဲ့ခါမှာသူရှုံးတဲ့ခါကျထွက်ပြေးလာကြတာကမျိုးလုံးထွက်ပြေးလာကြတာဒီမှာအဲ့ဒါဘယ်တော့ကလဲဆိုတော့အင်္ဂလိပ်အုပ်ချုပ်နေတဲ့ချိန်ကွာအင်္ဂလိပ်ဆိုတာဒီလိုသူတို့ခွင်တောင်းရတာပေါ့နော်ဒီနေရာသူတို့လာပြီးတော့နေပြစေဟောအင်္ဂလိပ်ကလည်းသူတည်းပြေပါမဟုတ်တာဟုတ်ကွာနေဆိုတော့ပြောလိုက်တော့ဟာကိုကဒေတာဒါတေယုတ်ဒေတာလေးဖြစ်သွားတော့ပေါ့နော်တေယုတ်ဒေတာဖြစ်ရင်တေယုတ်ပြီမဟုတ်တော့ဘူးဆက်ပါပါဒီစီရဲ့ဒီဘက်ထဲဆိုတော့ပမာဒီပမာဒီဖြစ်တော့ပမာတေယုတ်ဒီဖြစ်သွားတော့ပေါ့နော်အဲ့လိုပဲလားအဲဆိုလိုတာတော့ပြင်သူတို့ဆိုရင်တတော်ကိုပဲရုပ်ကလည်းမလှလာဆိုတဲ့ခါကျအဲ့လိုမျိုးလို့နဲ့ဆက်ပြီးကြစိတ်ဝေအောင်ပေါ့ကွာတကယ်ပဲတိုးနေပါသွားပြီးတော့နေတဲ့ခါကျမှလူကြိုက်တဲ့ယောက်ျားတယောက်ကဆွဲတယ်လဲတယ်ဖက်တယ်လို့ဆိုရှင်တော့သူအဲ့ဒါခံရတော့နည်းနည်းရတာခံဘူးတော့ပေါ့နော်ရတာမခံဘူးရရတာမတည်ဘူးกว่าတာဟိုတညာခဲမစားဘူးရတညာခဲချူရလဲတည်အောင်မဟုတ်ဘူးเนาะတညာမစားဘူးတညာချူရလဲတည်အောင်မဟုတ်ဘူးเนาะအဲ့လိုရအမျိုးသမီးဖြစ်လဲအမျိုးသမီးခံစားချက်မျိုးလို့သူများတတွေ့စီကတည်ပြီးတော့အဲ့ဘီရကြမြေဘူးကြဘူးထားရင်လည်းနည်းနည်းကူးပါတော့တော့တော့မဟုတ်ကိုကိုယ်တိုင်ကအဲ့လှပြည်ဒီဒီပါဒီနဲ့နေလို့မလို့ကိုကြိုက်တဲ့သူတွေကတင်တော့ဟိုလိုလောက်ကြတယ်လို့လောက်ကြဆိုရင်သိပါတော့တော့ဒါပြောမစင်တော့အဲ့လိုသိတယ်လို့ဆိုတာကသူ့ဘာသာသူသိလာတာမဟုတ်ဘူးသူ့ဘာသာသူသိလာတာမဟုတ်ပဲတည်းအတွေ့အကြုံရသိလာတာလို့ပြောကြဆိုပါတော့အဲ့လိုရကတော့ဘာပြီးပါတော့မင်းလည်းဝင်ဖြစ်လာပြီဆိုတဲ့ခါကျအတိတရားအဲ့လိုအတိနဲ့ဆိုတဲ့ခါကျမလီရွာမှာပြတော့မိဘလေးတယောက်လက်တော့မဆွဲလိုက်နဲ့နော်ဟုတ်ပါတယ်လက်ဆွဲလိုက်ရကိုယ်တရားဆွဲခံပါဗျာနော်တရားဆွဲခံရတော့ပတ်စားတဲ့အဲ့ရှေးခေတ်ကဆင်တော့နဲ့ရာလို300လောက်စာရည်နဲ့သွားပြီးကတော့ရတော့တာပေါ့လားဘုမပြီးမှအဲ့လောက်ခေစားနေမှာဟိုဘာမှခေစားဟုတ်တော့တာဘာကိမ်းစားတာဘာဖြစ်လို့လဲဆိုသူတို့အဲ့ဒါကိုလိုက်စားထားတာမရှိလို့ပေါ့နော်အဲအဲ့လိုဖြစ်တာကိုတွေ့ရတယ်အဲအဲ့လိုဆိုတော့ခုနဟိုရနေလည်းပဲဘာလဲရဝန်နေလည်းပဲအဲ့လိုပဲဟိုအဲ့လိုဘာမှသူတို့လည်းမရှိဘူးသူတို့ခရဲဘောသံသမားဖြစ်နေလိုက်သွားတယ်လိုက်သွားတဲ့သူကနေပြီးတော့ညာဘက်အိတ်ကြတဲ့ခါဆိုရင်တော့အဆောက်အဦလည်းလည်းတခုတည်းကွာဒါဟုတ်တော့မလားပြန်ပြီးတော့ဒီလူတွေအတိတွေလည်းမဟုတ်ဘူးလေဟုတ်တော့လားမှန်ပါဗျာအဲ့လိုကသူကလုံသမားအဲသူကတခါလေအဲထားဖို့ပေးတဲ့လူဟုတ်တော့လားနော်ဒါဆိုရင်တော့အဲ့လိုမားနေတဲ့လူနဲ့မားကြပါဘွာနော်ကဲအဲ့လိုဖြစ်တာကွာဆိုသူကအဲ့တော့အော်လို့ဒါလူတွေတော်တော့ကိုပဲဒီအတိမရှိသေးတာဖြစ်တဲ့အတွက်ကတော့ဟုတ်တော့လားနော်ဟောဒီထားဘူးအဲ့ဒီဘိုက်ဆိုင်ရပေါ့အခုတော့သူတို့လည်းအလေးထားတော့နေကြဖို့ရပါပြီနော်ဘုရားအဲ့ဒီကတော်ကနေရမယ်အဝတ်တော်မရှိဘူးသူပဲဗျာအမျိုးသားတွေဆိုအဝတ်တော်ဝတ်ကြတဲ့ပုံမရှိဘူးအမျိုးသမီးကတော့နေတော်ကတို့တန်းနိုင်တယ်လေလို့ဟာလို့စင်တော့ဝတ်လေးမလားပေါ့နော်ရှင်းနေတယ်ဒီလိုပဲဟာဒီမှာရှင်းနေလဲငါတို့စီကိုတို့အမေတို့တို့အဖအားတို့ငယ်ငယ်တုန်းကဗျာမချင်းလူလေတွေဒီမှာဟုတ်ကွာဟုတ်နော်ဒီမှာပဲဒေသလာဝယ်တာပေါ့နွားတို့ကတော့လာဝယ်တာပေါ့နော်ကတို့စီနေဆိုရင်မိုင်းတွေလည်းတော်တော်ဝေးနေတယ်ကတို့ကဘုံတော်ဘုံသားရဲ့အရှိဘက်ထဲမှာပဲကွာအရှိဘက်ကိုတော့မှ
ကြီးတသောမကာလဝေးရပါနော်။ဘာဘုဒ္ဓဘုညာရဲ့အနောက်ဖက်ဆရာနေဆိုတာတိလင်းတို့ပဲရနေလာလဲအဝေးကြီးနေမှာပေါ့နော်။အိုးဟုတ်တယ်ပါဒီပါဘူးလေ။ဒီမှာဒီမျိုးသားတွေပေါ့နော်။အဲလိုပြောရမှာ။အဲဒါဆိုတော်တော်ကိုလူလဲနေမှာတော်တော်ကိုသွားတက်လာတဲ့လူတွေပေါ့ဒီရောက်လာတာနေမှာပေါ့နော်။အဲလိုဖြစ်တယ်လို့ပြောရအောင်ဆို။ဒါလို့ဆိုတော့သူတို့လည်းပဲဘာမှသိအရေးထားတဲ့ပုံရှိဘူးပေါ့။ไอ้ชุลนาลูซีก็ดีลูซีไยเนี่ยก็เหมือนลูซีไยเนี่ยยินเจ๋เลยรู้สึกว่าก็เบลูหาไม่ออกมาลูดิห่มได้เบลูว่าเวลานี่สิตัวนี้บ่ฮู้รู้สึกแล้วสีกันกรณาดิตัดลายาลงหมดแล้วถ้ายินเจ๋ล่ะผิดล่ะหมดล่ะนะต้องไม่ล่ะแม่บ่าวถูกเนาะบะบี้อ่ะหลูเดียวไอ้นี่โหบ้าไปเลยดอกเพียงไอ้น่ะนี่ยาผู้ยาတော့လူကျင်နာယူခဲ့တယ်ရပါရဲ့။အမှန်အခုနောက်ပိုင်းကျတော့လည်းမဟုတ်တော့ဘူးသူတို့အမင်းသမီးတွေပါတောင်ဖြစ်လို့နော်။အဲလိုဖြစ်သွားပြီပေါ့လား။အဲလိုမျိုးလို့ဖြစ်တယ်လို့တစ်ခါပပားနဲ့ရှမ်းလောက်ပြောမယ်ဆိုရှမ်းလည်းအဲ့တဲ့ပဲဘာမှသူတို့လည်းအသိမရှိဘူးပြန်မယ်။အမှန်။ဒါလည်းအဲ့ရှမ်းဆိုဒီလောက်ကိုရောက်တယ်ပေါ့ပါ။ဒီရသောတို့ပါလို့ဆိုတာဒီမှာတောရွာကိုရောက်တဲ့ခါကျဘာဝတ်လူတွေလည်းအသိမရှိကြပါလားလို့ဘယ်လိုလုပ်ဒီတိုင်းပြရလဲတိုးတက်ရမှာတော့ငါစိတ်ထဲမှာဖြစ်ခဲ့တာပါတော့ဘယ်မှလည်းမရောက်ဘူးဘာဝတ်လည်းတို့ဘူးဟူစားဘူးပေါ့ကသူတို့ရှိတာလေးနဲ့သူတို့ဒီလိုပဲနေတာပဲပေါ့နော်တကယ်လို့ကအဲ့ရှမ်းမတဲ့ကိုလိုချင်နေစိနေယူရဒီမှာမရပါပဲပေါ့နော်အဲ့လိုဖြစ်တာပေါ့နော်အဲ့ဘလောက်တို့ပါလို့လဲဒီတိုင်းပဲကွာဒီဝဒဟိုတဲ့တို့ပါလို့ဆိုရင်လဲဒီတိုင်းပဲကွာဒါရကြတာပဲเนาะအဲ့တည်းသွားကြတဲ့လူတွေနော်เนาะဟုတ်သူဒီကလူတွေလဲနေတာဟောကလူတွေကတခါအာပြီးနေတာလို့ဆိုရင်ကြတော့အဲ့သူတို့ကောက်စားလိုက်သူတို့ခံရတာပေါ့เนาะဟောအဲ့လိုဖြစ်တာပါလားဟောတောသူနဲ့မြို့သားပါအဲ့လိုမျိုးလို့ဖြစ်သွားတယ်လို့ပဲတော်ရတော့သူနဲ့မျိုးသားကိုပေါ့တော်တော့ကိုအားရတယ်လို့တော်တော့ကိုဒါလည်းရဲ့လူပေါ့တော့အဲ့လိုဖြစ်သွားတာပေါ့ဒါအဲ့လိုဆိုတော့သူလည်းတဲကိုကနေတဲကိုကနေပါအဲ့လိုအိတ်သွားတာဆိုတဲ့အခါကျတော့အဲ့ကတော့ဘုန်းကြီးတွေဆိုဟာဘုန်းကြီးပါရင်ဖြစ်ပွားပေါ့ဟုတ်တော့ဘယ်လိုပါရင်သူတို့အဲ့လိုလို့လို့မရဘူးလေဒီမှာမကြိုက်ဘူးပေါ့တော့အဲ့တော့ကတော့တခါလေအတိမပေးဘဲနဲ့ဒုဝတိအောင်ဒါလေးတခါလေဘူเจ้าရှိရနေပြီးတော့ထွက်ခေါ်လာကြတာလေ။ဘလို့ကမလိုက်လေရဘူးပြန်။မလိုက်လေရဟာခက်တာပဲကွာလေ။ကိုယ်ကလည်းလိုက်ချင်စိတ်ကလည်းပေါက်နေပြီလို့ဆိုတဲ့ခါကျတော့သွားမှာပဲကွာလို့။သွားကိုသွားမှာပဲဆိုပြီးတော့ဒါနဲ့လုံပန်းလိုက်တဲ့အခါကျတော့အတိပဲရောက်ဘူးသူကဖြစ်နှစ်ယောက်ချင်းရှိတယ်။အေးနှစ်ယောက်ကဘာလို့ဆိုတော့ဒီပရေธนาบอกว่าดีดีมีมีได้เออเออเรียนลูกเรียนเรียนลงอ่ะแหละอ๋อขอเลยข้องเย็นเอ๊ะสิก็มีนะโอเคเออไอ้ธนามาปุ๋งเนี่ยลาออกกันเออเออไอ้2รอบก็ยอมผู้อยู่สิอ่ะตัวละครับอ๋อไม่ตั้วเลยนะขอด้วยดิรู้ย่อล่ะวะเนาะครับผิดกูยังไม่ตั้วได้กูตั้วเลยนะအမဘူးလို့တွားကိုတွားမှာဖြစ်ပါနေတယ်။ကိုယ်တွားကျင်နေဟုတ်ကဲ့။မကျင်နေဆက်တွားတာလေ။အဲ့လိုပဲတွားဖို့တို့တော့ဘေးရတော့ဘယ်လိုပဲလို့ပဲလို့တွားပဲပါပါပဲတွားတော့လေ။တို့ကလည်းပဲအဲ့ဒီမချမ်းမောနာနောက်ခဲကသူမှားတာပေါ့ကွာ။သူနှစ်ယောက်ခါတာ။တို့ကလည်းပဲမရောက်ဘူး။ဟုတ်။မရောက်ဘူးပဲသူလည်းရောက်ဘူးကျင်တယ်။ဟုတ်ကဲ့။ဟုတ်။အဲ့ရေခဲတော်ကြီးတွေပြန်တော့ပါကွာ။ဟုတ်။ไอ้เยเรออกนี่เนี่ยโหแบบมาบ้างดีกว่าชื่ออ่ะเลยจ้ะไอ้ตัวเลยอยากพูดขึ้นน่ะป่ะเนาะไอ้ตัวหน้าอยู่ชื่ออ่ะสรแล้วตัวเราอยากจ้าได้ป่ะเนี่ยตัวไล่ตาป่ะเนาะแต่ไอ้เนี่ยไม่อยากหน้าไอ้อูเสือก็เลยไปไอ้ตั้วจริงล่ะขอน่ะป่ะเนาะกูอ่ะขอได้แค่จะตัวอ่ะไม่ชินรู้หรอกเปล่าตัวพลุดีบูดาโอลาโรนเซนตัวโดรวายังขันนะอ๋อโดรวายังขันนะบูดาโอมาจอกซี้ถั่วเตะเลยคือไอ้จอกซี้หมดคือแก้ขัดฉันหมดตัวไล่ล่ะจอกซี้ด้วยก็แก้ขัดฉันหมดอะกูก็ได้ไปแล้วเขาบอกเลยคือตัวเลเซอร์ซ้าตัวเลยนะจ๊ะตัวตองชื่ออ่ะนี่คือ
တော့ကျင်နေတော့ကျင်နေလည်းဘူးသားလာတော့ဗောတော့တကယ်တော့ငားငားရတာပါတကယ်ကြတော့တော့အဲ့လိုနဲ့ကထန်သမား2ယောက်ရဲ့အဲ့ဒီဦးစင်းရဲ့ငားရဲ့4ယောက်ပါကဲတော့ကြပါရဲ့ဆိုတော့ခါရအဲ့ငါတို့ရှောင်သွားတဲ့လူနောက်4ယောက်ဖြစ်တဲ့ခါကျတော့အဲ့လိုထွက်နိုင်တာဗောတော့အထွက်တဲ့ခါကျတော့လမ်းကအဲ့ဒီနောက်မိုးထီတော့ရောက်ခိုးတဲ့သူကတယောက်ရှိတယ်အဲ့နောက်ဝန်ထီရောက်ခိုးတဲ့လူတယောက်ရှိတဲ့အတွက်ကတော့အဲ့ဒီအထီကတော့သွားလို့ရတယ်ဒီမှာနောက်မိုးရောက်တဲ့ခါကျတော့ဟိုဘက်တော့ဒီလိုပဲသွားတော့မှာပေါ့ဒီမှာအလိပါမရှိရဆိုတော့နောက်မိုးမှာကြောင်းဆရာတယောက်ရှိမိတိလာပဲသူကအဲ့ဒီကြောင်းဆရာတယောက်ကသူကတိုးတိုးကိုစိတ်လက်မှားရွာသွားတယ်ဒီမှာအဲ့ဒီကြောင်းဆရာတယောက်ကတို့တို့ကိုစိတ်မာတာဖြစ်ကြတယ်။ငါတို့ကငါတို့ကိုလိုက်ဖို့တန်းဖြစ်လိုက်ဖို့ပို့ရတယ်။ဟုတ်။အဲတော့ဟိုလည်းပဲဟိုလည်းဒီဘက်ထိလိုက်ဖို့တာ။အဲလိုက်ဖို့လိုက်ဖို့ပဲသာတော့ဝါသာတာပေါ့ဆိုတော့မပို့ပို့လို့ရှိရှိမရှိရှိငါတို့ကလည်းသွားမှာ။ပြန်မှာ။အဲလိုစိတ်ကူးနေတာ။အဲလိုပဲတော့မောင်းနေပြောဟိုဘက်သွားတဲ့အခါကျဟိုဘက်ကဒီဘက်ဒီဒီလာတာကိုတွေ့ရတာပေါ့နော်တွေ့ရတော့သူတို့လည်းကတို့ကိုမမြင်ဘူးတဲ့သူတွေဆိုတဲ့ခါကျတော့လှုပ်တော့ဆက်တာပေါ့ကွာလှုပ်ဆက်တော့ကတို့ထဲမှာရဝံသကတက်တဲ့သူတယောက်ပါရဝံသကတက်တဲ့ဒီပတိလည်းရဝံသကတက်ကြတယ်ကွာအဲ့လိုပဲအဲရဝံလုံးနှုတ်ဆက်ပေါ့ကွာနှုတ်ဆက်တဲ့ခါကျတော့သူကတိဘက်လိုပဲလို့ပြောတော့ပြောတော့ကွာအာပစောင်းပစောင်းတယ်ပေါ့နော်ကပါတော့ဘောနော်ခါလေအဲ့လိုပဲတော့အမောပစောင်းနဲ့အမောပစောင်းအမောပစောင်းပစောင်းတော့သွားပါလို့ပြောတာပေါ့နော်အမောကပါအမောကအကောင်းဘူးလားအမောမင်းဒီဝဇ္ဇကလည်းကောင်းတယ်ဘောနဲ့တဲ့တို့ကဘောနဲ့ဆိုတာနဲ့အတူပဲမဟုတ်လားတင်ပါရဲ့ခင်ဗျအဲ့ဒါနဲ့ဟာဒီလူတွေကလည်းပဲအမောပစောင်းဆိုတော့ကောင်းကောင်းသွားပါလို့ပြောတာပေါ့အင်းရှိတော့ပို့ပြီးတော့သူ့ဘဝဖြစ်နေတူတယ်လို့တို့လည်းအောင်းရတာပေါ့ကွာဘာလို့ကောင်းကောင်းသွားပါဆိုတာကပြောခံရတာဟုတ်ပါလားအဲ့တိုင်းပဲလေဘာမှခရမဟုတ်ပါဘူးသွားနိုင်ပါရဲ့ကွာအဲ့လိုလေသွားရင်းနဲ့ဟိုရကြညာအိလိုက်ခါဆက်သွားလိုက်ဟိုရကြညာအိလိုက်တနေ့တနေ့သွားရတာပေါ့ကွာအင်းသွားတင်တာလေလေက6မိုင်9မိုင်ပဲသွားတင်နေပုံရှိနေပေါ့တောင်ချက်နေတောင်ရက်တွေနဲ့သွားကြတာဆိုတော့လေနောက်ကြတဲ့ခါကျဘယ်ရောက်ပါဆိုတော့ခဏပြောခဲ့တယ်ဘေလိခမေခမြစ်ကိုရောက်ပါကတော့ဘေလိခမြစ်ကနေပြီးတော့သွားတာဟုတ်ကဲ့ဒီမှာဘေလိခမြစ်ကနေခါကြဖြောက်ပြီးတော့ခါတောင်းရင်ကိုကြောသွားတယ်ခါကျတော့မေခမြစ်ရောက်နေပြီးချက်မေခမြစ်ရောက်တဲ့ခါကျတော့အဲခါလဲခွေးပြသွားပြီးရက်ဒီလဲရှိလာပြီပေါ့နော်ဘယ်လိုကနေပြီးတော့တို့ကလည်းตั๋วเสียตั๋วขวาตั๋วไหนจะมาที่ตั๋วซะตั๋วบ่ครับเบยสะท้ายเนี่ยโหลแล้วลงไปเนี่ยบ่งาเนี่ยเบยโหลผิดเนี่ยเหรอสู้บิดตัวท้านล่ะครับโหลงาตัวเนี่ยวุฒิเสียโหลงาตัวเนี่ยชงเสียดีรู้บาดีรู้ซะดีบ่เนาะเออซ้าเสียดีรู้ฉันนี่รู้บาดีบ่ครับบิดตัวลีเนี่ยโหลงาเมียนๆตั๋วเนี่ยน่ะบ่กูรู้เออบิดตัวลีเนี่ยสู้เมียนๆตั๋วเนี่ยสู้เมียนๆตั๋วรู้เอองาเนี่ยลำโหเรပါလောက်တဲ့နေရာကိုနှံခွဲတွေ့ရဆိုရင်တော့ဆောက်ဆောက်ဟာချက်ပြီးတော့ဆောက်နေလို့ဝင်တော့လေးပြီးတော့နေပြီမယ်သူကသာသမားရဲ့ခွဲကဒီနေရာမှာလုံးဝဒီပစ္စည်းရှင်နောက်ကလဲရအောင်နောက်ကလဲရငါရှိရပဲသူတို့လွှဲတယ်အဲ့ငါတယောက်တည်းသွားခဲ့ရတယ်လို့ပဲကွာဒီကွာအဲ့လိုပဲသူတို့ခံနေနေနေသွားလိုက်ကြတယ်ဆိုရောက်တော့ပါတော့နော်เออนอกจากติเวติตาโหยောက်ตัวเราป่ะอ๋อติเวติตาปฐมาสงติเวยยัวโหยောက်တော့มั้ยဆိုတော့ကြတော့အဲ့လွယ်ငါတို့ရှိရအဲ့လူတွေယောက်သွားတာဟုတ်ပါအဲ့လူတွေယောက်သွားပြီယောက်သွားတဲ့ခါကျတော့မယ်ติเวติကဘာလုပ်တော့ဆိုတဲ့ခါကျတော့ကားရဲ့ပကံလေးတွေထဲမှာဟိုရုံးနေထဲမှာအဲ့ဂျုံကြီးဖြစ်ဂျုံကြီးပေါ့ကွာပြောင်းမှုစီပြောင်းမှုစီအဲ့လေထဲပြီးတော့မတို့ကြိုးနေတာဩ
ကျိုးတရားဆိုတာခါတို့ကပါဇက်ကလည်းပဲဆိုသေးတာပဲကျိုးစကားပေါ့ဒါကတို့လက်သိတာလည်းမဟုတ်ဘူးပေါ့အဲ့တော့အတို့ကသူရဏရောက်သွားပြီဆိုရင်ဒါဘာလို့ออกมาတော့မေးလိုက်တာပေါ့နော်မေးလိုက်တဲ့အခါကျတော့အဲတော့ငါတတ်တဲ့သူနဲ့ဆက်ဆက်ပြောလိုက်တယ်ဟုတ်ကြအဲ့လက်ကကြိုက်ထားတဲ့သူရဲ့ကြိုက်ထားတဲ့ထဲပါလာတဲ့ပြောင်းမှုစီပြင်ပြောင်းမှုစီပေါ့ကွာဒါမှဂျုံစီပြင်ဂျုံစီပေါ့အဲ့ဒါလေးကိုယူပြီးတော့သူအထက်ကိုမြှောက်လိုက်ပါတဲ့ထူတောင်းပါတဲ့ဟုတ်ထူတောင်းပါဆိုတော့ဘယ်လိုလုပ်ထူတောင်းပါဒုက္ခိအတ္တံဝရိဟရန္တုပေါ်ပါလားငါလည်းပထမတော့အဲ့လိုလေးသမာလိုလည်းမတောင်းပါဘူးကသူတို့လည်းသိတာမှမဟုတ်တာနော်အဲ့ဘာလေးလိုလေးတောင်းလိုက်တာနောက်တစ်ခါလည်းမဟုတ်တော့နှစ်ခါလည်းမဟုတ်တဲ့ခါကျတော့တစ်ခါလည်းချမ်းမြေ့ကြပါစေဗျာချမ်းမြေ့ကြပါစေပေါ့တော့ဒါလည်းအဲ့လိုပဲပြောလိုက်တာပေါ့ကွာဒီမှာအဲသူတို့ကတော့တခါတည်းပြောနေတာဗျာ၄၅ခုနှစ်ယောက်ရှိတယ်အဲအဲ့လိုမျိုးလို့တခါတည်းပုဂံလေးနဲ့ပြီးတော့အဲ့ဒါလည်းပဲအမျိုးသားတွေတော့မဟုတ်ဘူးမျိုးသမီးတွေဟောအဲနောက်ကြမှာအိမ်ရောက်သွားဆိုတော့တဲတဲ့အိမ်ပေါ့ကွာတဲတဲ့ရောက်တော့အခုလိုမျိုးလေးတဲ့အခန်းပါကိုယ်ကတော့သူတို့ခံမပေါ့ဒီကတော့မိဖို့တခုနဲ့အဲဒါတို့တဲရပေါ့သူတို့ရောက်တဲ့ညနေဆိုရင်တော့မလုပ်တော့ဆိုတော့ဟိုလည်းထောဘလဖေးတိုက်တာပေါ့မြန်မာထောဘလဖေးတိုက်တယ်ဆိုတော့ဖေးချမ်းနေတယ်ဟိုထောဘထက်ထောဘကလေးတစ်စွမ်းလောက်ထက်ထက်ပြီးမွေရပေါ့ကွာမွေတဲ့အခါကျတော့မဲမွေရများတဲ့အခါကျတော့မဲအဲ့ဒီထောဘချီရလည်းပဲဒီနှင်းနဲ့ပျော်သွားတာကပေါ်ဒီကကော်ဖီလေးလိုပဲဒီမှာအရောက်ဖြစ်လာတာပေါ့နော်တောက်ကြည့်လိုက်တဲ့အခါကျတော့ငေါ့ပါဘာမှရတာမရှိဘူးဘာမှရတာမရှိတော့အားတို့ရဲ့အထာသမားတွေကလည်းတောက်ပြီးဟင်းလဲဆိုတော့မျက်နှာကြီးတွေရှုံတာပေါ့လေရှုံနေဟာလို့အဲမင်းတို့ကတောက်ဖူးတော့မဟုတ်ပဲလို့အဲ့လိုပြောရတာပေါ့လေအဲသူတို့ကတော်လို့ဘလို့တိုက်တာပဲလို့အဲ့လိုပြောတဲ့အခါကျသူတို့လည်းမျက်နှာတော့မပြည့်ရတော့ဘူးပေါ့နော်အဲငါလည်းမကြိုက်ပါဘူးမကြိုက်ဘူးလို့မျက်နှာတော့မပြောင်းတော့တော့တာပေါ့နော်တကယ်နောက်ကြကြိုက်သွားတာဟုတ်စားအဲစားတော့လာမကြိုက်တာဗျာနောက်နေရလောက်တော့ရလောက်ရှိသွားပြီဆိုရင်ကြမလီအဲ့ထောကလည်းဖဲရေတော့ငါတို့ရွာကြပါငါတို့စီကြပါကိုဖြောကူတော့ဦးမယ်ဟုတ်ပြီဖြစ်တာဗျာတော့ကိုမတော့ချင်ဘူးလင်းကြတော့လေးပါနေပါတော့သူတည်ရတယ်သူတည်သူအရင်နေแกญาติเราซากูจะไม่ช่วยหรอกวะนะแล้วก็เตียวแท้จังไงล่ะกว่าไอ้มาเตียวแท้จังไงได้อีกครั้งจังล่ะแกหูยาวตั้วมั้ยดีกว่ามันเนี่ยจ้าล่ะกว่าหูยาวตั้วมั้ยสู้หูยาวเนี่ยดีกว่าเนี่ยบลอกวุ้ยเลยสิตะนี้ตะนี้คีวุ้ยตะนี้คีอ่ะแหละล้านอ่ะแหละผิวๆเลยเนี่ยเปี้ยงๆเลยว่าเราหมอกูคาได้หูช้องกลิบไปได้ကောင်းချားလဲပေါ့တောင်းကြီးတဲ့ဒီလိုမြင့်မြင့်ကြီးဒီမြင့်မြင့်ကြီးသူတို့တောင်းပြလဲစောက်စောက်တွေဟုတ်ပါတော့ဟဲ့အဲ့လိုပဲအဲ့ကြောက်ပေါ့နော်အဲ့ရောက်အဲ့ဟဲ့ရွာကိုရောက်ပြီလို့ဆိုရတဲ့ကြာအဲ့ရွာမှာအဲ့ရွာလဲကြိုးတာပဲဗျာသူတို့ကအဲ့ရွာကိုသွားတယ်ဆိုလို့ရှိရင်ဒီကနေပြီးတော့အရင်လူတယောက်လွတ်လာဟုတ်ဘုန်းကြီးလာမယ်ပေါ့ခလာမယ်တော့ဟွာလူရကောင်းပြီဆိုတော့ပြန်လာပြီးတော့ခေါ်ရတာပေါ့နော်ပြန်လာပြီးခေါ်လက်ပြငါကြတော့ဆက်မှာသွားရသွားကြတော့သွားတဲ့အခါကျတော့အဲ့ဒီရွာနဲ့ဆက်ဖို့လို့ရောက်တဲ့နေရာနဲ့ဟိုတဲ့လောက်ဝေးသေးတယ်ဆိုတော့ကလေကားဖာလို့တော့အလေကားဖာလို့တော့ဝေးတဲ့နေရာကျတော့ခါးတယ်အော်တော့ရတာဝါတယ်ဘောလားအဲ့ဒါငါတို့လာပဲဆိုတော့အကြောင်းကြားတာလေဟိုလူတွေကကျေကျိုးတဲ့ oral လားဟုတ်ပါဘူးဟုတ်ဘူးဒီလိုလက်ကိုလောက်ဟုတ်လူနဲ့အချာဝေးကြည့်အောင်လို့ဒါဘူးတဲ့သဘောမျိုးပေါ့ဟမ်အဲ့လိုអော်တဲ့ခါကျဟိုကလူတွေကတခါလဲပြားပြားနဲ့အကုန်ထွက်လာပြီးတော့ရွာတကားရွာတကားလဲဟုတ်ပါဦးလေးရွာအစကနေပေါ့ရွာဘောက်အဲအဲ့ရနေပြီးတော့သူတို့ကခုနကလိုပဲပကံနေနဲ့ဝင်နေထည့်ပြီးတော့ပဲယူရတာပဲဟာနဲ့အကျိုးကြီးတွေလဲဆူတောင်းရတာပေါ့နော်အဲ့ဘီရဲ့ခါကြတော့မဲအဲ့လိုရတရားနာကြတာဗျာ
တရားနာတယ်လို့ဆိုတာဒီစရောက်တဲ့သူကဘာကြောင့်ဒီကိုရောက်လာရပါတယ်လို့ဆိုတဲ့အကြောင်းပြောရတာပေါ့ကွာနော်အေးဗျာငါပြင်အဲ့ဒါပြောရတာအဲပြောတဲ့အခါကျတော့ငါပြောပြီးသွားပြီလို့ဆိုရှင်သူတို့တည်းကအဲ့တော့ဆယ်ယောက်ရှိတယ်ဆိုတော့အဲ့ဆယ်ယောက်ထဲကနေပြီးတော့တယောက်ကိုခန့်လိုက်တယ်ပြန်ပြောဖို့ပေါ့ဒါလူခေါ်ဝေးရမှာပဲတကယ်တော့ဒါအနုမောနာပြုခိုင်းတာပါပဲနော်အဲ့ဒီသူကဘယ်လိုပြောလို့ဖြစ်တော့ငါပြောတယ်ဟာငါလည်းပြောတော့ပေါ့ကဒီပါလို့ဘယ်လိုကြောက်လာတယ်ဘယ်လိုလာတယ်ဆိုတော့ဒါကြီးဝဲတော့ပြောလိုက်တာပေါ့နော်ပြောလိုက်တော့တခါသူတို့ကပြန်ပြောတာအင်းအခုလိုမျိုးလိုကြားရတာအတွက်သူတို့တို့ဖြစ်တကင်းကိုကောင်းတာပဲတဲ့သူတို့ကတခါမှမကြားဘူးတဲ့အဲ့ဒါအဲမကြားဘူးလားဆိုတော့သူတို့ကမြောက်တီလိုပါပဲတဲ့သူတို့ကမြောက်တီလိုဖြစ်ပေမှလို့လည်းပဲမြောက်နေသူတို့ကဘာထူးလဲဆိုရင်တော့မြောက်ကတော့အမီးပါတယ်သူတို့ကအမီးမပါဘူးလို့ရှိရဘာလို့မြောက်နေသူရတယ်လဲလို့ပြောရှင်းတာတော့တဲ့မြောက်တွေကိုဘသူမှဘာမှမပြောဘူးတဲ့သူတို့ကလည်းဘသူမှဘာမှမပြောဘူးတဲ့အဲ့လိုဆိုဘသူဆိုဆုံးမှမှသူတို့မရပါဘူးပေါ့မြောက်တွေလည်းဘသူဆိုဆုံးမှမှမရဘူးလို့ဆိုတော့သူတို့နဲ့မြောက်နဲ့အကဲမတူဘူးလားတဲ့ကဲအဲ့လိုကိုသူကပြောပြတာဗျာတော့အဲ့ပါလို့အဲ့ဒီတော့ဆိုလို့ရှိရင်တော့ကက်ဆက်ဆိုတာမပေါ်သေးဘူးဗျာတော့ဗီဒီယိုပဲရှိတယ်နော်ကက်ဆက်ဆိုတာပေါ်လေကက်ဆက်ဆိုတာပေါ်လေဆိုတော့အတန်နေဖမ်းခဲ့ဖို့ကောင်းတာပေါ့နော်ဟုတ်ကဲ့ကောင်းတာပါဗျာအဲဒီတပ်ပုံရိုက်ချင်လို့မလို့ကင်မရာရှာတာကွာစစ်တပ်ထဲထိရောက်တယ်ဒီကိုရင်ဒီဘူဒါဝဘူဒါဝစစ်တပ်ထဲမှာတော့ကင်မရာရှိလောက်တယ်ပေါ့ကွာနော်ဖလင်းဝယ်ပြီးတော့ပဲရိုက်မယ်ဆိုတော့ဖလင်းကတော့ဝယ်ပြီးနေပြီဖလင်းလေးလိမ့်လားမသိဘူးပဲကင်မရာမရဘူးဟုတ်ကင်မရာမရတော့ကင်မရာမပါတဲ့ဖလင်းနေကင်သွားရတယ်တော့လည်းလည်းငါမှတ်ပါတော့အဲအဲ့လိုဖြစ်တာကိုတွေ့ရတယ်နှမျိုးစရာကြီးပေါ့ဗျာနှမျိုးစရာကြီးပေါ့ဟုတ်တယ်လို့ဖုံးခဲ့ဆိုရင်တော့ရှင်ပြန်လည်းလေးလေးဟုတ်တယ်ဖုံးကတော့ဝေးရောပါဟုတ်ကဲ့ဟုတ်တယ်လို့ဒါပြန်ဟုတ်ပါလားအဲအဲ့လိုရနေအာဆရာအဲသူတို့ရဲ့ပြောတာတွေကိုလည်းပဲမှတ်သားနေသိယူကောင်းတာပေါ့နော်ကိုပြောခဲ့ရတဲ့ဟာလည်းတကယ်ကိုမှတ်သားရောပါနဲ့အနေနဲ့လေးတော့ဟိုမဆုလေးတော့လောက်တာပေါ့ကွာဆင်းပါတယ်မဆုလေးလောက်တော့ငါပြန်လာတဲ့ခါကျအဲ့မဆုစာကိုပါလာတာပေါ့ပါလိုက်ပဲငါလည်းစာလည်းရေးတတ်သေးတာမဟုတ်ဘူးကွာအဲ့ဒီတော့ပါလေစာလည်းရေးတတ်သေးတာမဟုတ်သေးဘူးဆိုတော့ငါတက်ကအဲ့တော့35မိနစ်ထဲပါ35မိနစ်ထဲရောက်တဲ့အချိန်ကနေပြီးတော့ငါသွားလိုက်တာ35မိနစ်ထဲမှာပဲပြန်လာတာပေါ့ကွာနော်35နှစ်ရဲ့ဟိုလောက်ပါတရင်ကျော်လာလောက်ပါရှင်သွားအဲ့လိုပဲနောက်ထပ်ဟိုဒီလောက်ကြာတဲ့ခါကျတော့36နှစ်တဲ့ဟိုမရောက်ခင်ကလေးပြန်ရောက်တာပါနော်အဲ့လိုဆိုတဲ့ခါကျတော့ငါလည်းမရေးတတ်သေးတာဆိုတော့မရေးပဲနေထားတာတော့ဘုန်းကြီးလေးတစ်ပါးနဲ့တွေ့ရမှန်းလေးဘုန်းကြီးလေးတစ်ပါးနဲ့အဲ့ဘုန်းကြီးတွေကမန္တလေးမှာငကွက်တက်ကိုကြောင်းနေနေတာတဲ့ဆိုမှသူဆန္ဒပြရရတယ်သူကဖန်ခါဘူးဖန်တာပေါ့ဖန်မှာကိုကြောက်တဲ့ဆိုသူကဘုန်းကြီးလို့ပြောသားလေးကိုပြောတယ်ဟောပြောသားလေးပြောရမှတော့ပဲဟုတ်တယ်ဘုန်းကြီးလို့အဲ့ဘုန်းကြီးလေးကသူကတော်တော်ကိုစကားနဲ့ပြောတတ်တယ်စားလေးရတတ်တယ်အဲ့လိုဆိုရင်စားမရေးချင်ဘူးလားပေါ့ဒီတိပဲလူမျိုးတွေကအာရေးနေတာပေါ့လို့အဲ့လိုဆိုဟောဒီစာပြေးယူပါလို့ပြေးလိုက်တယ်ပြေးလိုက်တာသူရေးပါမယ်လို့အဲ့ပြောတာပေါ့နော်နောက်ကျတော့သူကမရေးဘူးပေါ့မရေးတာနဲ့သူ့เจ้าကိုသွားလဲပြီးတော့တည်းရှားတဲ့အခါကျသူကဒီเจ้าကထွက်ခွာသွားတာကိုကြားပြီးတဲ့ဟောရောပဲပြန်ပါတယ်ဟောအဲ့လိုပြောတော့အဲ့လိုပြောတဲ့အခါတော့ကိုစာကိုရှားလို့ကိုဟောတဲ့မရတော့ဘူးဆိုတဲ့ခါကျမေးအကုန်လုံးမေးကုန်တာပေါ့ကွာ။ဒါလည်းမေးတတ်တော့ဩလို့တကယ်ဆိုတော့လို့သူတို့ဇီယာလူဇီယာလို့မတို့ကိုတိတ်ရေးထားတယ်မှာ။တိတ်လေးထားတာပါမဲ့သ
တို့လူလေးတယောက်ကိုငါ့ကိုရှူလိုက်တာဩဟုတ်နော်ဩငါယူလာဖို့ရံဝင်လေးတယ်ကွာဘလို့ဆိုတော့အဲ့ဒီကအေးတဲ့ရတာလူတွေဆိုတဲ့ကကြဥတာကိုရောက်ရတာသူကပူတယ်ပူတယ်ဩပြောတာအဲ့ဒါတော့မင်းလေးရောက်ရင်လည်းဘယ်လိုပြောမလဲအဲ့ဒီကအဲ့ဒါဘယ်လိုလုပ်ပြီးသူ့အသက်ရှောင်တာထားမလဲလို့အဲ့လိုနဲ့ငါလည်းခေါ်မလာဘူးဟုတ်နောက်မှပဲခေါ်ပြရစီအလင်းတင်တဲ့အခါကျမှပဲလို့ငါပြောပြောရထားခဲ့ရတယ်ဟုတ်တကယ်ကိုအဲ့ဒီမိသားစုကမလုပ်တော့ဆိုတော့မလေးအဲ့ဒီမိသားစုကသူ့ရဲ့မိသားစုလုံးရဲ့အကြီးအကဲဖြစ်နေဘုန်းကြီးကိုအနှိမ့်ရသည်တည်းရူမီလာစုကိုဘုန်းကြီးကိုအနှိမ့်ရသည်ကိုယ်လည်းပဲသူပြမိသားစုရဲ့အကြီးအကဲဖြစ်တဲ့အနှင်းနာဆိုတော့ကြားတော့မကြားဘူးဟုတ်လားမှန်ပါတယ်မကြားဘူးလားဆိုတော့လက်တွေ့ကလည်းပြောတဲ့ခါကျတော့အဲလို့ငါအေဘောကလူကြီးဖြစ်နေလက်ခံပါတယ်လို့ပြောရမှာလဲအခက်လို့အဲလို့တည်းအမလို့ပါလေငါလူကြီးမလို့ချင်ပါဘူးလို့ပြောပြရလဲအခက်ပေါ့ကတော့ကောင်းတယ်ငါစိတ်ကူးရတာပေါ့စိတ်ကူးတဲ့ခါကျဘာစိတ်ကူးပြီလဲဆိုတော့အဲခင်ဗျားတို့ကလူကြီးဖြစ်နေတဲ့ပုဂ္ဂိုလ်တော့ခံတယ်လို့အဲခံပေမဲ့ခင်ဗျားတို့ကလည်းနေကျင်တယ်လို့နေအဲအဲ့လိုဆိုလို့ရှိရင်ကတော့နေကျင်တယ်လို့နေလို့ခင်ဗျားတို့ပျက်စီးတာတို့ဘာလို့ဖြစ်တယ်ဆိုရင်ခင်ဗျားတို့ပျက်စီးတာရုပ်တာကိုဖြစ်နေတာကြာလို့ရုပ်ကအကြီးကဲဆိုတော့မှန်တော့အဲ့လိုဆိုတော့လို့အဲ့လိုမျိုးလို့အဲခင်ဗျားတို့ကိုကြုတ်ကလည်းဘာမှမပြောရပဲနဲ့ခင်ဗျားတို့ပျက်စီးတာကိုအဲကြုတ်တာကိုယူရတာကြာကောင်းထင်တယ်ပေါ့အဲ့တော့အဲ့လိုမဟုတ်ပဲနဲ့ခင်ဗျားတို့ကအဲကြုတ်ထားတဲ့အတိုင်းနေပါလားကြုတ်ခိုင်းတဲ့အတိုင်းနေပါလားပေါ့ဟာနေမပါနဲ့လို့အဲ့လိုဆိုရင်တော့နော်လို့မတတ်ကြနဲ့လို့ဝန္တိပါဒဟိုရမနေကိုပြောတော့ပါအမှန်အာမသားပါဘူးလေဆိုရဘခိုးရတယ်တော့လို့တရားမပြောအာခိုးဘူးလေဆိုတော့ဒါခိုးတယ်ကွာတို့လည်းရှိပါဘူးလေအဲနောက်တစ်ခါကဘယ်သူမိစ္ဆာစာရဝေရောနေပေါ်တော့အဲ့ဒါလည်းပဲမလုပ်ကြနဲ့လို့ပြောတာလေဟာမလုပ်ပါဘူးတဲ့ကိုပဲပါနဲ့ကိုနေတာပါလေဟောတို့ပြောရကြနော်ခုတော့ဘုဒ္ဓဘာသာတွေကိုပြောတော့အဲခရစ်တယ်ကမဟုတ်တာပဲ။ဘာဘာသာမှမရှိတဲ့သူတွေလို့ခရစ်ဘာသာတွေလို့မဟုတ်တာလေ။အဲ့လိုဆိုတော့သူတို့ကတော့စောင့်တော်ထေရီနေတဲ့သဘောရှိတယ်။အဲနောက်တစ်ခါမုဒ္ဒဝါဒဝိရမဏိမလိညာတယ်ပေါ့နော်သူတို့ကသူအာမလိပါဘူးတဲ့သူတို့ပြောတာ။ဒါပေမဲ့လည်းပဲသူတို့ကပဲတယောက်တစ်ယောက်တဲ့ကိုတဲ့ဘူးညာ။ဒီပဲတွေကလေ။အော်တဲ့ကိုတဲ့ဘူးညာမြန်မယ်။အတယောက်နဲ့တယောက်မတည့်ဘူးဆိုတော့ငါတို့ရှေ့ပါဆိုတော့မလီတဲ့နေတာပဲသူတို့တယောက်နဲ့တယောက်နော်တိန်နဲ့တိန်နဲ့တဲ့နေတာပဲပေါ့ပြီးတော့တကယ်တမ်းကြည့်လိုက်တဲ့အခါကျတိန်နဲ့တိန်မတည့်ဘူးဘယ်တည့်မလဲပေါ့ဘာလို့နည်းနည်းတော့အခုဒေါက်တာအေးတို့ဘယ်ပေါ့နော်ဟုတ်တယ်တို့သားတွေလည်းမတည့်ပါလားဘာဖြစ်လို့လဲဆိုတော့သူတို့ကိုသူတို့ပဲသူတို့တိနေတာပေါ့နော်အဲအဲ့လိုဖြစ်တဲ့အတွက်တည့်တာလို့ပြောပါမယ်ကတော့အဲ့တော့ကြာတော့ရတော့တောက်တာစားတော့မလုပ်ကြနဲ့လို့ဆိုတော့သူရမေရယာဝိဇ္ဇပဘာဒဌာနဝိရမဏိကိုပြောလိုက်တဲ့အခါကျတော့ဟောအဲ့တော့မလိုက်တာလေသူကအချိန်ပြေးတောက်တာချိန်ပြေးတောက်ဟုတ်လားချိန်ပြေးတောက်တာဆိုတော့ဒါကြတော့သူကအာလုံးမလုပ်ပါဘူးလို့ပဲပြောတာတယ်ဒါလေးတော့ခွင့်ပြုပါတဲ့သူကဒီလိုပြောတော့အတားလေးတော့ခွင့်ပြုပါစေတာเออไม่เอาอย่าลงไอ้อะไรตะคู่อ่ะหลุชี้ขาชี้อ่ะปาฏิติปาฏาวะกูจะไม่ตายอ่ะสาริอุตุษาไม่ขออ่ะวุหลุสาริวุหลุไอ้กองนี่โหดีกองอ่ะแช่เปลี่ยนสินนี่ถ้าอย่างวุหลุไม่ผิดกูหลุตัวไอ้อะไรก็ไม่ต้องทิ้งไหนบุสวยเลยเว้ยจุกกูอี้ฉุบขึ้นเนี่ยมาอั้นแน่อ่าไอ้ทางจ้ะအဲ့ဒီဟိုခိုးကြီးလုတ်တဲ့သူကတော့ခိုးကြီးဆိုအဲ့ဒီကခိုးကြီးပဲသူတို့တိဘက်မှာမိမတော့ရှိတယ်အမေလည်းလည်းရှိတယ်ခိုးကြီးခိုးကြီးပါအဲ့ခိုးကြီးဆိုသူကတော့ဟုတ်တယ်တဲ့ဒါအဲ့ခိုးကြီးပြောတာဟုတ်တယ်ပေါ့နော်ဘယ်လိုဟုတ်တာလဲလို့ဆိုလို့ရှင်တော့ရှေးခါကသူတို့ကကြားမှုရတာရှိပါတယ်
အကြောင်းရတာပါလဲစေတော့တဲ့သူတို့ဘုန်းကြီးတွေအဲ့ရွာတွေပါပြီးတော့သာသနာပြုပါသွားတဲ့အခါကျတော့အဲ့ရွာကတကမတယောက်ကသူ့ယောက်ျားလည်းတည်သွားပြီပေါ့နော်အဲ့တကမကတည်းကရွာလူကြီးကိုပြောထားတာတဲ့ဒီတစ်ခါဘုန်းကြီးလာလို့ရှိရင်တွေ့ကအကုန်လုံးပြုစုမယ်တွေ့ပါပဲအကုန်လုံးအဲ့ပေါ့အဲ့တော့ဒီရွာကိုသာသနာပြုလာတဲ့အခါကျတော့အဲ့ဘုန်းကြီးကိုတွေ့မှာပဲထားလိုက်ပါတော့ဆောင်းချမ်းအဲ့တော့အဲ့လာတဲ့ဘုန်းကြီးကျတော့တကယ်ပဲထားလိုက်တာပါတော့ထားလိုက်တဲ့အခါကျအဲ့ဒီကမကပြောတယ်တဲ့တွေ့မှာတိုးတစ်ခေါက်ရှိတယ်တွေ့မှာအရက်တွေဆွေလည်းပဲအိုးကြီးနဲ့ကိုထည့်ထားတာရှိတယ်တွေ့ပါအဲ့လိုပဲအရက်လည်းအရက်တွေလည်းပဲရှိတယ်အဲတို့လိုတော့လည်းပဲအသားစားခြင်းတည်းဆိုလို့ရှိရင်တက်ပြီးစားပါပေါ့နော်အဲနောက်တစ်ခါသူ့ကိုလည်းပဲလျော်ရားမရှိပါဘူးပေါ့ကမ္ဘာကလည်းပဲစိတ်ရှိနေတယ်ဆိုလို့ရှိရင်သူ့လည်းပဲပြီးဝဲပါပေါ့နော်အဖူးညက်စဉ်းစားတယ်ဟာသူများသူများဒီကိုဘယ်အောင်မဟုတ်တဲ့သူကမိွဲရင်တော့လည်းမှားပါဘောပေါ့အဲသူ့တတ်စားရင်လည်းမှားပါဘောအဲ့တော့ဒီခင်ဗျားပေးတဲ့သုံးခုတည်းကဒီအရက်ပဲကျုပ်ကတောက်ပါတော့ပဲပေါ့ဒါနည်းနည်းတောက်ပြီးတာပဲပေါ့နည်းနည်းတောက်ရင်ဘာမှစိတ်လည်းမဖောက်ပြောင်းဘူးသူတော့အဲဒါလေးပဲသာတောက်ပဲဆိုတော့အဲ့ဒီမိမရဲ့လူရဲ့ဟာကိုသူ့ကိုလည်းလူရဲ့ဒီတို့ကိုလည်းလူရဲ့အဲ့ရက်တွေလည်းလူရဲ့လို့ဆိုရတာကြာခဲ့ရက်တွေလူတာကတော့နည်းနည်းတော့လည်းပြီးရပါပဲပေါ့လူလူခပြောပါနော်အဲ့ဒါပဲလက်ခံလိုက်တာတဲ့အဲ့နည်းနည်းတော့တဲ့ခါကျနောက်ထပ်လည်းတော့ချက်တာတဲ့အဲ့တော့တော့ချက်လို့ရက်တွေကများသွားပြီလို့ဆိုတဲ့ခါကျတော့အဲကောင်းကောင်းလေးစားကြရလေးနဲ့လည်းတောက်ချင်တာတို့လည်းတားရတာနော်အဲတို့လည်းတားစားရက်ဒီလည်းအများကြီးတောက်တယ်ဆိုတဲ့ခါကျတော့အဖိုးကလည်းဆက်ဆံကြတယ်သိပြီပေါက်လာရောပဲအဲ့ဒါအဲ့ဒီပဲအဖိုးကလည်းဆက်ဆံတာတော့တာတဲ့အဲသူ့ပြောတာဘာတိတ်ခါမှမရှိတော့ဘူးပေါ့ကွာအဲ့လိုဖြစ်သွားတယ်ပဲအဲကြောင့်မို့လို့အဲရက်မြန်တော့မတောက်ကြတယ်လို့ဆိုတာမျိုးလို့ပြောတယ်ပေါ့နော်ကိုကိုယူရတာလေဟုတ်ပါတယ်ဗျသူတော့ဖြစ်တတ်နိုင်သမျှအထိစောင့်ရှောက်ပါမယ်လို့သူပြောတယ်သူမိမကတော့ဒီစက်မှမရဘူးညာဒီမှာစောင့်ရှောက်လို့မရဘူးသူကလည်းမရပါဘူးလို့ခိုင်းတာလေတဲ့ရပ်တော့ရရတယ်ရအေးရနေတယ်ဆိုင်မယ်နေတယ်အဲရအေးရဒီကဘူးကသူကရေတောက်ရေရှိဘူးကွာဩတောက်ရေအိုးကိုရှိဘူးဩဟုတ်တော့အဲ့တော့ရေဦးတည်ထားတယ်ဆိုတော့မရှိဘူး။ဘာလို့ရေမမရေအေးမတော့တာ။အင်းဟုတ်ကြီး။ရေကြီးရေအေးမတော့ဘူး။အဲ့လိုပဲဒီကော်ဖီပဲတော့တာပဲလေ။ဒါကော်ဖီရက်လေးဆိုရင်လည်းထောက်ရလဖေးကြီးပဲတော့တာ။ဘာလို့လဲ။တနေ့၅ချိန်တောင်တော့တာထောက်ရလဖေးကြီး။အဲ့လိုဆိုတော့လည်းသူတို့ရေအေးမတော့ဘဲနေလို့ရတာပေါ့နော်။ဟုတ်ပါပြီ။အဲ့အဲ့ဒါကိုပြန်ပြောတာပေါ့နော်။သူခိုက်တာလားရေတော့မရဘူးတဲ့ဟောဟဲ့ပြီလို့မရဘူးပေါ့တော့ရက်မတော့လို့တော့မရဘူးပေါ့ဒါနဲ့ကိုယ်လည်းစဉ်းစားရတာပေါ့ဟာခင်ဗျာဗျာလို့ဒီပိုက်တာလေဆိုတော့ဖြစ်မှာပါပဲလို့ပြောလို့ကရည်အေးမတော့ဘူးလို့ရည်တော့လားလို့ကျုပ်လို့တောင်ကြီးမှနေတော့ဟာလို့အဲတောင်ကြီးမှတော့တော့ဝါတော့အရာမှာတောင်ကြီးကိုနေတာလို့တော်ကြီးနေတော့ကြက်အေးတယ်ဆိုပြီးသာရေအေးမတော့ဘူးရလို့အဲ့လိုရတာဘရက်တင်နဲ့ကျွန်တော်လည်းခဲထော်လိုဖေးရန်တော့ဟာမျိုးနဲ့ပေါ့နော်ပါပါအဲ့ဒါပဲရေနှွေးပဲတောက်တာဆိုတဲ့ကြဘိုက်တာရောရလို့ဘိုက်တာတဲ့ခါကျဆရာဝတ်ဒီပါတယ်ခါကျဆရာဝတ်ကနေပြီးတော့ဒီအေးတောက်ရလားလို့မေးတယ်အာရေမတော့ဘူးပြလို့ပြောရေတော့တောက်ပါတယ်လို့ရေသေးတွေတောက်တာဆိုတဲ့ကြအခုရေပြီးတော့မပြရဘူးလေဒီအေးကိုတောက်အောင်လေအဲ့တော့စီးရီလည်းပြေးလိုက်ပါအတိုင်းတာပြောခွေရတယ်မှန်တယ်ဒီအေးကိုဟောဒီရေဝိုးစေပါရှိတယ်မခွက်တယ်ဒီနေ့ကို6ခွက်တောက်တယ်ခက်ပြောရမှာနော်မှန်တယ်6ခွက်အက
ခုလည်းကျုပ်ရှိပါတယ်ခတ်ပြီးတော့ကိုရုပ်ကိုရေးတက်လိုက်သေးတာပေါ့နော်အဲ့ဗျာဟုတ်တယ်ရေးတော့တာလေးကဘယ်နှစ်ရက်လောက်သွေးလောက်ဖြစ်ကိုဖိုက်ပတာတော့အဲ့တော့ခင်ဗျားလည်းရေးမတော့လို့ဖိုက်တာဖြစ်တဲ့အတွက်အဲ့ဖိုက်တာပြောဖို့အတွက်ရေးတော့ပါလို့အဲ့လိုပြောရတာအဲ့လိုပြောသူလည်းရေးလည်းတော့ဘုရားလည်းဗုဒ္ဓဆိုတဲ့အခါကျတော့ဖိုက်တာပြောက်ပဲဆိုတော့မယုံဘူးပေါ့လေပြုတာဆိုတော့ဟာပြပါဗလားပေါ့အဲ့ဒါတော့ပြုတာကြည့်ပါပဲတာဝန်မခံဘူးတော့ပြပါတယ်မခံတယ်သူပိုက်တာပြောက်ပဲလို့ဆိုတော့မထင်ဘူးမထင်ဘူးတကယ်လို့သာတရားမတော်ရယ်ပိုက်တာကတော့မပြောက်နိုင်ဘူးလို့ပဲကိုထင်တာပေါ့နော်ဟုတ်တယ်သူတို့ဒီကလူတွေဆိုရင်အိမ်သာလည်းမရှိဘူးဒီလားဟုတ်ဟုတ်အိမ်သာရှိတဲ့အိမ်တဲ့အိမ်ရှိကျုပ်နေနေတဲ့အိမ်ကအိမ်သာရှိတယ်အိဒါစရာတော့သူကစီကြောက်အမြင့်ပေါ်ကနေပြီးတော့ဒီမှာဆောက်ထားပြီးတော့ဟိုအနေကိုရင်ကြီးကြီးကြားသွားတော့ဗျာအဲ့ရင်ကြီးကြီးကြားသွားပြီးဆိုအဲ့ရင်ကြီးကြီးကတီကောင်းနေလို့ပါလားအဲ့ဘာရီလဲဆိုတန်းကောင်းနေအဲ့လူတွေရဲ့ဝမ်းနေတိုင်းဝမ်းနေတိုင်းပါတန်းကောင်းပါတန်းကောင်းနေရှိတယ်ပြီးအထေပဲရောက်တော့နော်အဲ့တန်းကောင်းနေရှိတယ်လို့ဆိုရင်တော့ခုနကยีอะยะเน้ตัวละสิตางคนเนี่ยไก่ดอกมาเหรอล่ะเออน่ะนี่ไปไปน่ะครับอย่าโทษดิมาเออน่ะโดดๆกูตรุดิมาแล้วแค่นี่แหละครับเนาะตางจาซีหลุเลยตรุไม่ตอดดาไปอ่ะเนาะไอ้ตางคนนี่บาลงหมดไก่น่ะดิสว่าแล้วตรุไม่ติดรู้อย่างเนาะตะเกลุษาเย็ดตอดเลยมันเปี่ยวตาโอ้เข้าดอกเนาะเปี่ยวดิสว่าตางคนเนี่ยใหญ่ป้าดาโอ้เปี่ยวตาเปี่ยวตาบ่เนาะအဲ့တော့အမြဲတောက်နေရင်တော့လေအမြဲလိုပဲဖြစ်နေပါဘော။အဲ့လိုလည်းမဟုတ်ပဲနဲ့ဘိုင်းနာတာတော်တော်နာပြီလို့ဆိုရင်တော့အဲ့ဘုန်းကြီးပဲရတော့လားသူက။သူဘုန်းကြီးပဲပြီးတော့သူဘုန်းကြီးဖျားရှိခိုးတော့လား။ဟုတ်ပါမှာ။အဲ့သူရွာကလူတွေကတော့သူလူတွေကိုသူရွာဆိုတာလည်းအင်ဂျီလေးလေးလောက်တူရှိတာကြားပါတယ်နော်။အင်းလောက်ရှိရဆိုလဲလူရွာလေးက6ခွန်ယောက်တော့ရှိတာပေါ့နော်။ဟုတ်ပါအဲ့ဒီလူကြီးကခွေခွေကြီးလဲပြီးနေနေတာခိုင်းနေတယ်လို့ပါလေအဲ့ဒါကိုခေါင်းကြီးကတော့အဲ့ဒါကနေပြီးတော့ဖျားချင်ခိုးဒီခါနဲ့လူကြီးကတော့ဘေးနားကနေပြီးတော့ရိုသေးနဲ့တရားနာနေကြတာပေါ့ညာတော့ဘာဖြစ်သွားလဲတော့မသိဘူးလို့ပျောက်သွားတာကြောက်တာဟိုလူကပျောက်သွားရင်တော့ဒါတကယ်တော့ဖျားချင်ခိုးလို့ပျောက်တာလို့ပြောတာအချိန်ကြောင့်ပျောက်တာဒီစီးတွေတော့လို့ညာเออดิซีเนี่ยไม่ต้องพูดเลยไม่ต้องฉิบพูดเลยตรุพยาชิคุยเปี่ยวดับอ่ะเว้ยอ่าพยาชิคุยเหมือนกับเปี่ยวป่ะล่ะดิซีอ่ะก็ต้องได้เปี่ยวมาล่ะเออคนดูไม่ได้อ่ะเนาะแกเนี่ยพยาชิคุยโหลแล้วผิดได้ก็ไม่เปี่ยวพูดอ่ะเนาะผิดได้ไม่เปี่ยวงั้นไอ้ซีเนี่ยก็ต้องได้เปี่ยวหรือเปล่าเนี่ยพอไอ้ลูกมีด่าเลยอ่ะไอ้ตัวเปี่ยวเองเนาะตรุก็เลยไปตะแกงกูလူအားရေလို့ပြောပါကြတော့ခင်ဗျာအဲ့လိုပဲစားဖို့ရံအတွက်အလုံးလုံးကဲအဲစားတယ်ဒါပဲမဟုတ်လားခင်ဗျာအဲ့အဲ့လိုဖြစ်နေတာဖြစ်တဲ့အတွက်သူတို့တွေကိုနောက်တော့နေတာက3လလောက်နေလိုက်ပြီလို့ဆိုကြတယ်ဘုရားတရားဟောတဲ့အဖြစ်ရောက်တာပေါ့နော်တရားဟောတဲ့ဆိုငါဘာဟောဘယ်လဲအဲ့လိုကလည်းတရားလည်းမဟောတတ်သေးပါဘူးလို့ကလည်းဘာဟောမလဲလို့ဆိုရခကြသူတို့တွေရဲ့ကိုယ်ဝယ်ဘုရားကဘုရားမဟုတ်ဘူးနော်ဆိုတာကိုပြောမှာမဟုတ်လားကိုဘုရားကိုပြောပြမှာဟုတ်နော်ကိုဘုရားကိုပြောပြတဲ့ခါကျအဲ့ဒီဘုရားအဲ့ဒီလိုမျိုးလိုဂုံကြီးကြီးရှိတဲ့ဘုရားကပါဘုရားအဲမင်းတို့ရဲ့ဘုရားဆိုတာကဒါဘုရားမဟုတ်ဘူးပေါ့သူတို့ရဲ့ဘုန်းကြီးတွေလည်းဘုရားပဲသူကတကယ်ဟုတ်နော်တော့သူတို့ရဲ့အစဆုံးဖြစ်ခဲ့တဲ့ဘုန်းကြီးပေါ့ဗျာနောက်တစ်ခါအိန္ဒိယမှာရှိနေတဲ့ဟိုစီဒီဖျားတွေပေါ့အဲ့စီဖျားနာမည်တွေကလည်းဖျားရပါတော့ဟုတ်တယ်တို့တွေကဒီရွှေကုံကိုဖျားလို့မှတ်တယ်လို့မှတ်ကြတာပဲလို့ဟုတ်တော့ဒါနဲ့အဲ့ဒါကိုဖျားမဟုတ်ဘူးလို့ဆိုရင်ဟောပြီးသွားပြီဆိုတာနောက်နေ့ကျရင်တရားဟောနောက်နေ့ကျတရားဟောတဲ့ခါကျတော့လေတို့တရားနဲ့လည်းမတူပါဘူးဘယ်သူဖျားနဲ့လည်းမတူပါဘူးဟုတ်တော့ဘာကတော့ခါပြောတဲ့ခါကျတော့အဲရုပ်တရားဘုန်းကြီးကဘုန်းကြီးလည်းမဟုတ်ပါဘူးလို့ပြောတယ်ဒီခါလည်းမဖြစ်တော့တာကဘုန်းကြီးတွေကိုဘုန်းကြီးကိုယ်တိုင်ကပြောတော့တာနော်ဟုတ်ပါတယ်သူကတည်းဘုသူတော်လောက်ပါပဲတဲ့
အဲဘုန်းကြီးဟုတ်ပါဘူးကွာသမိမရှိတာဟုတ်တော့အဲလိုပြောနေတာအဲ့တော့အဲသူတို့ထဲမှာဘုရားအမြတ်ဆုံးဖြစ်သွားတော့တာကွာနော်ပြည့်စုံပြီတော့ဘုရားတရားတန်ခါဆွေးနွေးရတယ်နောက်ဆုံးမိတာဗုဒ္ဓတရဏကိစ္စမျိုးတင်ပြရတဲ့ဖြစ်ရောက်တာပေါ့ကွာသူတို့ကဗုဒ္ဓဘာသာလို့တော့ပြောတာဘာဝပြောလို့ပြောတော့ဆိုလို့ဆိုတော့လုံးလည်းမလုံးတာဘူးဟုတ်နော်ဒါပေမဲ့လည်းပဲမှာတော့ကျူလီဖို့ထားဒီပဲဟုတ်လားမဟုတ်လားဆိုတော့လေဘေးမှာကျိုးပါရလားအဲ့ကျိုးလေးမှာပထုံးလေးသုံးထုံးပါတယ်မဟုတ်နော်ဩဒါဘုရားတရားတန်ခါထုံးရနေမှာလို့ရှင်းတာသိတဲ့လူကပေါ့နော်အဲ့တော့ဘုရားတရားနာကိစ္စပြီးကိုတင်ပေးရတော့ပါတင်ပေးလို့၄ရက်မြောက်ကြာငါတင်ပေးတာဟုတ်ပါတင်ပေးလို့အဲ့ဒါရသွားပြီလို့ဆိုရင်ပထမတော့ဒါလည်းမဆူတတ်ကြဘူးရနော်ဟောဆူရတော့လိုက်ဆိုလဲဆိုပြီးကြလာတော့ဒါခါလဲအမျိုးသားတွေကတတုတ်ဖြူလိုက်တော့အမျိုးသမီးတွေကလည်းတတုတ်ဖြူလိုက်ဟုတ်တော့နော်အဲလိုပြီးလာအောင်ထိအပြများများလာလာဆိုခဲလိုက်တဲ့ခါကျတော့သူတို့ဘုဒ္ဓတန်ကိစ္စမျိုးရတော့ကောင်းဆူတတ်ပါနော်ဒီမှာပဲအဲသူတို့ငါကုံသုံးပါရပြီရတယ်လေပဲအကျိုးကြီးဖြတ်လို့ရပြီလို့လူပြောတော့ပါနော်ဖြတ်ပါဘူးဒါလည်းသူတို့ကအဲ့လိုပေါ့ဗျာသူတို့ကတော့ပြေတိဝတ်တွေဟာတကယ်ကိုဘာမှမသိဘူးဘုရားဘာသာပဲဟုတ်တော့အဲ့ဘာမှမသိဘူးလားဆိုတာအဲ့ဘုရားဘာသာဆိုရင်အမြတ်နိုးဆုံးပြောတယ်အဲ့လိုဖြစ်နေတယ်ပေါ့နော်အမြတ်နိုးဆုံးတာဆိုတာဘာမှလည်းမသိတာဆိုတော့အဲ့လိုမဖြစ်နိုင်တာကြီးပဲလို့ပြောတော့ငါတို့ဒီမှာမနေရနဲ့ခင်ဗျားတို့ဒီမှာနေနေရင်ခရိယာဖြစ်သွားလိမ့်မယ်ပေါ့နော်ဒီမှာမနေပဲနေရမတော့ဘူးပူတာကိုလိုက်ခဲ့ကြလို့ခေါ်တော့ဘူးပူတာကိုနဲ့ဆိုလဲဝေးကြီးတယ်ကွာမင်းညာတော့ဝေးနေတော့လိုက်ခဲ့ကြလို့အဲပူတာကိုနားမှာခဲပြင်းကြီးရှိတယ်အဲ့ပြင်းကြီးကไก่တော်ပြင်းကြီးပေါ့ကွာဘာမှမလုပ်ကြဘူးไก่တော်ကြီးပဲတရားနေပြီးတော့လေနဲ့တက်သွားလိုက်ရဲ့ဒီကြီးကနေတက်သွားပြီးနောက်ဘုရားကိုရောက်တော့မယ်လို့ဆိုရယ်ဆိုအောက်ကြည့်လိုက်လို့ရှင်ဒီကြီးကနေတက်သွားတယ်ဆိုရယ်တောင်းနေတောင်းနေတောင်းနေပဲဘာဝကိုရင်အပြတ်မတွေ့ရမရှိဘူးအဲ့ဒီဘုရားကိုနားရောက်တဲ့အခါကျတော့လေရင်လည်းမလှုပ်တော့ဘူးပြောတော့အောက်ကတောင်းမရှိတော့ဘူးလေရကဘာလို့မဖြစ်တော့ဘူးဆိုတော့ခင်ဗျာအောက်ကတောင်းနေရှိတယ်ကြာလေရလှုပ်တာဆိုတော့လေရလည်းအဲ့လိုလှုပ်တာပါနော်အဲ့လေရင်မလှုပ်တော့တဲ့အခါကျကြည့်လိုက်ဟာကွေးပြင်းကြီးတွေဟာကြီးအဲ့ကွေးပြင်းကြီးဟာဘီလိကပြေအနောက်ကနေလာပြီးဟိုးပြောက်ထဲတိုင်းပတ်ပြီးစီးပြီးတခါတောင်းပြန်စီးဒီကြားထဲဟာကြီးဟာခါမြေပြင်းကြီးဖြစ်နေမှာအဲ့မြေပြင်းကြီးတစ်ချိန်တုန်းကတော့ကန်ကြီးနဲ့တူတယ်ဒီမှာလေကြီးကကြီးနဲ့တူတယ်အဲ့ကြီးကကြီးကသူ့အမိเจ้าကပြောင်းသွားတဲ့အတွက်အဲ့ကြီးကကြီးရဲ့ကိုအမိเจ้าမဝင်တော့ဘူးနဲ့ကျောင်းလို့ဖြစ်ဟုတ်တယ်ကျောင်းလို့ဖြစ်သွားအဲ့ဒါအဲ့ဒီပြည်ကြီးတဲ့ကိုနေလို့ရတယ်ခင်ဗျားတို့ဒီမှာအလုံးလုံးတလောက်အဲ့ဒီကိုအလုံးလုံးခင်ဗျားတို့ရတယ်စားစားစရာဆိုတာခင်ဗျားတို့လည်းမခက်ဘူးပေါ့နော်လက်ချင်ကြလို့ရသူတို့လည်းသာလက်ချင်ကြတယ်မလို့ဘုန်းကြီးလုံးတဲ့လူမရောက်တော့နဲ့ဘုန်းကြီးရဲ့တပည့်တယောက်လောက်ကမလိုက်ချင်ဘူးလိုက်ချင်တော့လိုက်လို့မရဘူးအဲ့ဒီအဲ့လိုမရလဲလားတော့ခေါ်တော့ဘူးလို့။ဒါလည်းဘာအဆုံးမှရှိတာလည်းမဟုတ်ဘူးလို့နော်။အဲ့ဒါပြောလို့လည်းပဲအဲ့ဒီကလူတွေတော့ဒါငါဒီလိုဒီလိုလူတွေထားဝေးရအတွက်ဆိုတော့ပြောနိုင်တဲ့အနေကရှိတယ်လို့ဖြစ်တာပေါ့နော်။ဒီမှာလေ။ဒါလည်းခေါ်တယ်ကွာ။ဒါပေမဲ့မလိုက်နိုင်ပါဘူးသူက။အဲ့ဒီဝက်ဒီလူတွေအဲ့လိုရှိတယ်လို့ပြောအောင်ပါနော်။အတို့ပြန်သွားတော့မယ်ဆိုရင်ဝင်လွားပြီးတော့အော်ပြီးတော့ကြံခဲ့တာလေနော်ခါလေမျက်ရည်ကြမှုပေါ့နော်အဲ့လိုလားပေါ့ဒါအဲငါပြန်တော့မယ်လို့ပြောတဲ့ခါကျတော့ဝေပြမနေအောင်ပေါ့ဒီမှာနေပါပေါ့ဒါအာဒီမှာနေလို့ပဲဖြစ်ပါတော့ဟာလို့အဲ့လိုဆိုလို့ရှိရင်တော့9နှစ်လောက်ရှိမှပြန်မှာပေါ့အာ9နှစ်လောက်ရှိရင်နေလို့မရဘူးလို့အဲ့လိုဖြေ3နှစ်လောက်တော့နေပါပေါ့3နှစ်လည်းနေလို့မရဘူးလို့ပြောတာအဲ့လိုဖြေတစ်နှစ်တော့နေပါပေါ့တစ်နှစ်လည်းနေလို့မရဘူး
ပြန်ငင်းရတယ်အဲ့လိုငင်းရတာနော်အဲနောက်ကြတဲ့အခါကျတော့အဲ့လိုဆိုရင်ဆောင်းမြေကြမှာပြန်မှာဟုတ်ဆောင်းဆောင်းမြေတောင်လည်းပဲနေလို့မရဘူးလို့အခုမေမှာပြန်မှာကိုဖြစ်မယ်ဟုတ်လားမေထဲမှာပြန်မှာရောက်တာဒီဇင်ဘာကနေရောက်တာဟုတ်ပါဘူးဒီနေ့အဲ့ဒီကတော့ဆံပြားမှာပဲလို့ဆိုရကြသူတို့ကဘယ်လိုပြောလဲဆိုတော့ဒီကိုကြောက်ရောက်တာခင်ဗျားတို့ခေါ်လာလို့ရောက်တာဟာလို့ဟုတ်ပါဘူးပဲဖုန်းကြီးလာလို့ရောက်တော့ဟာတဲ့သူတို့လူပြန်ပြောရတာပေါ့ကွာမှန်ပါလေအဲ့လိုဆိုရင်လို့ခင်ဗျားတို့ခေါ်လို့လာတာမဟုတ်ပဲနဲ့ကြောက်ကြုတ်လာတာဖြစ်ပြန်တဲ့အခါမှာဆိုရင်ခင်ဗျားတို့ပြန်တော့ပါဗျာမလားကြောက်ကြုတ်ပြန်နေလာလားလို့ဆိုတော့ဟုတ်ပါရဲ့လာတဲ့သူကပဲဗျာမပေါ်တာအဲ့လိုနဲ့ငါ့ကိုဘယ်ဖြစ်တော့တာဟုတ်ကွာဆိုပြန်လာဟိုမတားနိုင်တော့တာပေါ့ကွာမတားနိုင်တော့ဘာလုပ်တော့ဖြစ်တခါထပ်ပြီးတော့ပြောသေးတယ်ဗျာဘယ်လိုပြောလို့နေတော့ကောင်းပြီအခုနေရာကြီးပါပြန်သွားပါဆောင်းကြရင်တော့ပြန်လာတော့ဟုတ်အာဝလာနိုင်ပါဦးဗျာလို့အဲ့လိုစီနောက်တစ်နှစ်ကြရင်တော့လာပါတော့เออนาวต้นนี่จ่ายเนาะลาวาเนาะไอ้ลูกนี่ပြောတာเนี่ยတကယ်ကိုသူတို့အဖြစ်ဘယ်လိုပြောရမလဲဆွဲဆွဲမြဲမြဲကိုတခါလဲဟိုလေးစားပြီးတော့ပြန်နှုတ်ပြီးတော့တခါလဲဖြစ်တာပေါ့ကွာတော်လားအဲ့လိုဖြစ်တာပေါ့ကွာသူတို့อ่ะအဲ့တော့ငါမလို့သာပြန်လာနိုင်တာလို့ငါမို့ရင်တော့ပြန်တော့လာနေပဲမထင်တော့ဘူးလို့ဘယ်လိုအောက်ရဲ့ကွာငါတော့ဘာလို့ပြန်လာလဲဆိုငါတိနေတဲ့အတိအားလို့သူတို့တွေလေးတွေပေးနေရုံနဲ့မဖြစ်ဘူးလို့သူတို့တွေလေးကဘလောက်မှလူကြီးရလဲများလားမဟုတ်တာဆိုတော့လို့အဲငါတိတဲ့အတိအားဒီမှာတဲ့ငါနေနေရဲ့ဒီတို့တိုက်ပြီးတော့ငါဖြတ်တာလည်းမဟုတ်ဘူးလို့အဲငါမပြောင်းလို့တော့ဖြစ်ကုန်ဖြစ်ဘူးဆိုပြီးတော့ကိုယ်လည်းကိုတိတဲ့အတိကိုကိုလူတွေကိုပြောဝေရမြတ်လူသေးတာမဟုတ်လားကွာဘူးပါလေအဲ့ဒါတဲ့ဒါလည်းပဲအပြားလာတော့တာကွာဘယ်တကယ်ဆိုတော့သာသနာရေးကခလုံးဖြစ်တော့ဟုတ်မဟုတ်ဘူးဘောတော့မှာပေါ့ကွာအာဒီပမာပြပါလဲအဲ့ဒါတို့အဲ့ဒီသွားတဲ့ခါတော့ဒီတော့ဘူးမပေါ်သေးဘူးကွာအဲဘူးမပေါ်သေးတဲ့ခါကျတော့အဲဘူးပေါ်မှဖြစ်မှာလို့ဆိုတဲ့ခါကျတော့ဘူးကဘယ်နှစ်ခုကြောင်ပေါ်လို့ဆိုတော့တော့ကိုယ်80ကျောင်းမှာပေါ်လာကွာတင်မဘုရား80ကျောင်းမှာပေါ်တဲ့ခါကျတော့အဲ့ခါကျတော့ငါတရားဆွေးနွေးတာတွေပါလေလုပ်ပြီးပေါ့နော်အဲ့အဲ့လိုဖြစ်တယ်လို့ပြောတော့တကယ်တော့ဒီဘက်ကတော့ပြောစရာတွေတော့အများကြီးပဲကွာလားအများကြီးဖြစ်မှလို့လည်းပဲအဲ့လိုအကြောင်းအရာတွေလည်းသိလည်းမမှတ်မိဘူးပေါ့နော်ပြီးတော့လည်းပဲတကယ်ကိုပြောဖို့ရကတော့အခွင့်အသင့်တာတွေပြည့်လို့ပါပဲကွာဟုတ်လားအပြည့်လို့ဖြစ်ပဲလို့ပဲဒီလောက်ပဲပြောနိုင်တယ်လို့ပြောတာပေါ့နော်အဲ့တော့ပြပြမတဲ့ဟိုဒီမှာရေခဲကြီးပျော်သွားပြီဆိုရင်အဲ့ဒီကိုသွားပြီးမကြောက်ပါနဲ့မကြောက်ပြီဆိုအဲ့ကပန်းတီတိတ်ပေါ်တယ်လေအာတင်ပါဒီကြီးကနေပြီးတော့ပွင့်တယ်ပန်းနဲ့ထားလိုက်တာလေအလိုမဲတယ်တော့ပြောတော့ပါလေမလီအဲ့ဒါလေးကြီးဖို့အတွက်တော့မနေပြသေးနဲ့ဟောငါလည်းပြောတော့ပေါ့ကွာအဲ့လိုပြောရတယ်ကွာအဲ့နောက်ကြတဲ့ခါကျတော့တို့ငါ့ကိုဘယ်လိုမှနိုင်အောင်စကားမပြောနိုင်ဘူးအားလေအဲ့လိုမျိုးလိုအတိတ်ကပြောရအောင်လို့ဒီမှာနေပါဘယ်နေရာကိုကြိုက်တယ်လဲရောက်ချောက်ပြီပဲဒီကအလေးတွေဒီရကရှေ့ကလေးအကုန်လုံးလဲစုပေးမယ်အဲ့ဒီစားချင်တောက်ချင်လဲအကုန်လုံးပေးမယ်ဟိုဒီလိုပြောတာဗျာသူတို့ကလေနာဒီမှာနေပါရောက်ချောက်ပြီပဲကြိုက်တဲ့နေရာမှာနေချင်တဲ့နေရာလားပြောဆောက်ပြီမယ်ကလေးတွေကိုလဲစုပေးမယ်ဒါဆိုရင်တော့ကြာကလေးတွေစားဝေးရောအဲကိုယ်လည်းစားဝေးရရောပစာရည်နေရည်ကို့အဖေါ်ပေါ်အဖေါ်လော်လို့ပဲပြောကြပါဆိုတော့အလုံးလို့ဖွေရတယ်ကိုလို့ရှိနေပြီဆိုတဲ့အခါကျတော့မင်းတကယ်နေကြည့်ကြရည်ပေါ့နော်ဒါပေမဲ့လို့လည်းပဲဘူးမှတော့နေကြဘူးလို့ပြောကြသေးပါနော်အစားလို့ရောက်ခွေးတဲ့ခွန်ကြီးဆိုငါပဲရှိအော်အေးခွန်ကြီးတပါ့မရောက်ဘူးအဲအဲ့လိုဖြစ်တာပေါ့ထားခရီးရံတွေရောက်ဘူးခရီးရံလည်းရှိတယ်ခရီးရံတွေလည်းဘုန်းကြီးတော်မရှိပါဘူးဟုတ်ကဲ့ခွန်းအောင်စပြောတော့အဖော်တပါးပါတယ်ဆိုလားမလိုက်ခဲ့ဘူးလားသူကပြီးလိုက်တယ်
ไอ้เนี่ยตัวอะไรไอ้เว้ยโหเริ่มบอกว่าท่านธรรมฤปญาณเนี่ยดูตัวเปลี่ยนแล้วอ๋อพ่อม่วนนี่แค่ไหนอ่านี่อ๋อธรรมะว่าท่านธรรมฤปญาณฮะงาโบบีนะอ๋อญาณน่ะบ่ที่เว้ยสิไปอยากคุยกับเว้ยบ่พ่อม่วนจะเปลี่ยนได้แต่บ่ได้เปลี่ยนกี่บ่ได้เปลี่ยนแล้วงาเปลี่ยนเนาะเว้ยก็ไม่ได้กุ้งไล่กูล่ะอ๋ออ๋อมีสุมีนี่แล้วป้าเลยอ๋อธรรมะไล่ปูนั่นก็เอาทีไล่ปูไล่แล้วเรียนทีไล่ปูเลยบ่ได้คุณน่ะเราซุนตุยได้มีอยู่เลยน้องเอ้น้องวงนี่แหละอย่าอีดล่ะเนี่ยอีเลยกว่าอีน้องวงได้อีกันเนี่ยไอ้ตัวน้องวงเนี่ยมาช้ําบ่บล็อกไปดิมาช้ําวงเนี่ยน้องวงเนี่ยคุณน่ะบอกเลยไม่ได้หรอทีญาไอ้ล่ะไม่ทีบ่ทีญาไอ้ว่ากูจะเอาใส่แกได้ตั๋วหรือเปล่าอย่าเลยรู้บอกอ่ะใช่มั้ยก้าได้ตั๋วหรือเลยอย่าเลยรู้บอกไอ้ตัวก็เบ้ก้าได้แล้วอย่าเอาใส่แกได้แล้วอย่า1950 1950แล้วโอเคเดี๋ยวรู้ว่า50 60 70นาทีโอ้แต่ว่าตะตะเงยเสียแหละป่ะมันสึกก็เลยส่องน่ะแหละป่ะมันสึกก็เลยพาที่เสียเออตะตะ35นาทีสรแล้วเว้ยเนี่ยดิเราว่านะกูโมเฮเอเวตาสมมุติว่าเอริโกติเบะกูจะอยากจะไปแล้วตามไปแล้วไม่กล้ามาเสียเลยกูนี่ก็มีแล้วล่ะถ้าว่าก็จะแล้วกูต้องกูมาว่ะเว้ยกูเป็นคู่ก็တော့เปลี่ยนๆยောက်มากว่าคู่ก็เปลี่ยนๆมากูก็เปลี่ยนๆยောက်มากูก็กาลันี่ป๊อปเอริซีที่จ้องเสียหลุดได้ตู่นี้ว่ะเลยก็ตื่นเนี่ยอยู่ใช่มั้ยไอ้มนต์เงินเสียดิจ้องเสียหลุดได้ตัวเนี่ยครับผมว่าเนี่ยว่าเนาะคีย์ตัวได้วาสนาบาลูกบ่เนาะครับผมเอ้งาเลยเว้ยน่าวาสนาบาคีย์ตัววาสนาบาเลยว่าวาสนาบาเลยสาโหงาเรียนรู้มาย่านตวายะเรามาอาจารย์จ๋าโหใช่มั้ยยันเตวตวายะเราหาที่ละจ่าเราหาที่ที่ละจ่าได้แต่ที่ยันสายอยู่แล้วเปลี่ยนเต็มนี่จะพอแล้วถ้าก็บาลีลุกละถ้าเนาะนี่ก็ออกไปแล้วทีนี้ตะบาตาก็ไม่ลุกให้เนี่ยผิดเลยอ่ะโหลมีได้จ่าโหอันเนี่ยยันสาวเราหาลุกนี่ฉันก็พอมาทีนี้เต็มนี่ลงอ้าเนี่ยสรเอาเออสาจี้ได้บาสาจี้นี่เนี่ยจอญาเล็กตะบงตุยอ่ะยิ่งลิซ่าเดินไปเมย์จะจอยหน้าบอกว่าใช่ไหมไอ้ตัวเบสันเลยชอบเฉลี่ยสาวผู้ริเวนเบสันเลยชอบเฉลี่ยเราเลยทีอ่ะใช่ไหมไม่ใช่มาดูเบสันไอ้เราจะมาแต่ว่าจะมาดูเบสันทับเบสันไอ้เราดูนะอันนี้ไอ้บาตัวจอยหน้าแต่แกรู้แต่นี่ชีบาลุเชียร์เบสันผ่านแนวไหมจานเนี่ยเล็กพันเนี่ยอ่ะตัวเอกว่าเลยนะเจ้าทีเดียวนี่ก็เราตาอิงลิสาเจเน่เนี่ยไปสู่แล้วอิงลิสาเจเน่ครับอิงลิสาเจเน่ขาเจ้าเลยแต่เจ้าตัวพี่กาลีที่เจ้าองค์ที่ลีไอ้ตัวเรียนเจเน่โหตะบ้าลาเด่นไปเจเน่ก็เลยนี่มาตะบ้าตาเราเด่นนะตะบ้าตาเด่นเนี่ยสรไอ้ตะบาตาตะบาตาละ9ตา9ตาก็ได้ไปแก่ไอ้ยาผมไอ้ยาไปไล่ออกไปไอ้ยาไปไล่ตาเสร็จแล้วจ้ะแล้วก็9เนี่ยมา6รอบเนี่ยเสร็จแล้วจ้ะอ๋อ7บาทกว่าเองเหรอแล้วรู้อ่ะก็นายวัวเนาะอ่าหลุดได้แล้วแกไปออกไปแล้วไอ้หลุดอ่ะอังกฤษาเต็มแน่ตลอดอังกฤษาก็เต็มที่กูมาย่าไม่ตั๋วย่าไม่ตั๋วอยู่หมดแล้วอติเนี่ยก็เปี้ยงตั๋วเลยครับว่ะอ๋อนะอติเนี่ยเปี้ยงตั๋วอ่าก็รู้คุณจะเปลี่ยนหาแล้วไม่บอกหาสรุปเนี่ยจําผิดไปไอ้ลัวนี่ภิรสาธินาโหย่าล่ะหมดเว้ยเนี่ยที่โลกนี้มีนาฤดูย่าล่ะครับเนาะโลกนี้มีนาฤดูย่าล่ะไอ้ขาจ้ะคาระคีโกเต็ดตั๋วขึ้นมาแล้วเออลูกไอ้ขี้โกเต็ดตั๋วขึ้นมาแล้วสว่าเอ้อล่ะปี้ได้รอบไปจ๋าแล้วทีเดียวย้อเนี่ยบุญนี่ตัวตองนี้อ่ะนี่เปลี่ยนมาแล้วนกูก็งารู้นี่เจ้ามางาหนีได้ญาณนี้โหตัวหนีก็ล่ะเสร็จทีเดียว
သူရောတဲ့ပြန်တော့ပဲဆိုတော့ငါနေတဲ့နေရာလေးနားမှာပဲငါသားလေးကိုလာထိတ်တာပေါ့ကွာနားတယ်လေသူကတော့2နှစ်3နှစ်လောက်ကြီးရဖြစ်နေကွာကြီးပြီပဲသူကတည်ကြီးစားလည်းသိမတတ်တာဆိုတဲ့ခါကျတော့အောက်လည်းလေးသားပါအဲ့လိုဆိုကင်းမင်းသွားတဲ့ခါကျသူကတော့ဘယ်လိုခီးသွားတတ်တယ်ကွာခီးသွားတတ်တယ်ဆိုတာမတရားနေတဲ့ရွာတွေကိုအဲ့ကြောက်လေလေလိုက်ခဲ့ပါလားတဲ့အေးလေလိုက်ခုရချောလေလိုက်ပါတော့လည်းဘယ်မှမလဲဘူးကွာဟောပြောစရာကိုရွာရကိုရွာကိုကြောက်ပြအဲ့ပြီးရင်လည်းတစ်ခါအားလေးပြတာဒါပဲပေါ့လားအခုတော့သူများရွာတွေကိုလျှောက်နေတဲ့ခါကျတော့အဲသူကတော့တစ်ခါလေလုတ်တက်လိုက်တာကွာဟောဒီကြောင်ရောက်တယ်ဆိုဒီကြောင်လုတ်တယ်လုတ်တာပေါ့နော်ကျမဒီပြည့်စည်ထိုးတယ်ဟုတ်ကြီးရှင်သွားဒီပြည့်စည်ထိုးလို့ဓမ္မလဲတယ်ဟုတ်ကြီးရှင်အမှန်လဲသူကရမဲလဲလဲတော့ပါလို့ပြည့်စည်ဆိုတော့ပေါ့သူကတော့တကယ်ကိုလူညလူအရောနောက်ကြပါလို့ဟုတ်တာပဲဒါဒီလိုလုတ်အောင်ပါပေါ့နော်အဲ့လိုမျိုးတွေကိုလည်းတိလာပေါ့နော်နောက်ကြတဲ့ခါကျအဲ့ဗတရားတယ်တဲ့ရွာတွေလည်းတော်များများပြီးသွားတယ်ဟာတာဝတိတို့ပဲဆိုထွက်ပြပါတယ်ခုနကတော့အာဝတရားရဲ့မြောက်ဘက်အထွက်တာလေးပါပါဘယ်လောက်ပါအဲအဲ့ရွာလည်းပဲကြားတယ်ပေါ့နော်အဲကွန်ဒီဝေတွေစိုက်ထားတဲ့ခြံတွေလည်းမမြင်ရတာများတယ်အဲ့ဒါဒီပြန်လာပြီးတဲ့ခါကျသူကရောပြန်တော့ပဲဆိုရအဲ့ဒါရောလိုက်ခဲ့ပါလို့သူခေါ်တာပေါ့လားရောလိုက်ခဲ့ပါလို့ခေါ်တာဟာဘယ်ရောရောသားလို့တို့ရဲ့တော်ရဲ့တော်ရုပ်ဟူကြလို့တို့ကထင်နေတာလို့ဘယ်ရလူလဲပဲလူရှာပြေတော့သွားနေတယ်တို့ကလည်းဘေးကြီးလိုက်မယ်ဆိုရင်လိုက်လို့ကောင်းတာပဲလို့ဒါနဲ့ကိုယ်လည်းရောလိုက်သွားတာပါဟုတ်အဲ့ကြောက်တဲ့နှစ်ခုနှစ်ပဲရှိသေးတယ်ဟုတ်60နှစ်ဆိုတော့ဥနေဝဲအာနာသိန်းနဲ့နေပါအာနာသိန်းတို့အာနာသိန်းတော်ကလည်းရောတယ်တကယ်သားရောက်သေးတယ်ဗျာ60နှစ်ဆိုတော့တကယ်သားရောက်သေးတယ်တကယ်သားရောက်သေးတယ်ဟုတ်လားဟုတ်ကဲ့ကျောင်းသားတွေကိုပစုံအနအနီးဟူရတဲ့အနီးဟုတ်တယ်ပစုံအနီးအော်ကျောင်းတက်ငါများဆယ်ငါတော့မမမှုရအမမမီအဖြစ်ဒီအဲ့လောက်ရပါတော့ဟုတ်နော်အဲ့လိုပါဗျာတကယ်ကိုယ်ဒါအရင်ရရနဲ့အခုရောက်သွားတဲ့ရောနဲ့မတူတော့ဘူးမမဟုတ်လေပါရောကဲတကယ်ကိုယ်ဒီတော့ရောဘောနော်ခွေရောမသွားနဲ့ရောလည်းပြောနော်ဘယ်မှာလူကြီးမှာတာဝန်ရစေလို့ရှင်လဲအဲ့ရောညမအိတ်နဲ့နော်ညကြီးလည်းမပြောသေးနဲ့အဲ့မပြောသေးနဲ့ဟာဘာဖြစ်လို့ဆိုသုံးတိကိုသုံးတာကြီးရအဲ့ညမကြီးတယ်အဲ့တော့အဲ့ဒီရောကိုရောက်သွားပြီမှာတော့အဲ့ရောခွေရောမသွားနဲ့အဲ့ရောဘောနော်အဲ့ရောသုံးဘောအဲ့ရောသုံးဘောလေးဘောအဲ့တို့ကရွာလေးပါလေရောက်နေတယ်အောင်စိတ်နေကြတာနော်စိတ်နေကြပါကဲအဲ့ဒီရွာလူတွေတိတ်ပြူသားတတ်တာဒီရွာလူတွေလည်းဟိုဘက်ကရွာလူတွေဒီရွာလူတွေတိတ်ပြူသားတတ်တာနဲ့တို့တော့တိတ်ပြူသားတတ်တာဆိုတာလည်းပြောချင်လို့ပြောတာမဟုတ်ဘူးဗျအဲဖိုးဒီဣစိတ်ထောင်ထဲရောက်တဲ့အခါကျရောရဲဟိုကြီးဒကာကြီးကြောက်နေတွေ့ရဘုန်းတို့လည်းတော့ကြီးပါတယ်မင်းရွာဆိုရင်မင်းအေးရာဆိုလို့ရှိရင်ပြန်ကြီးနေတယ်ပဲရှိသေးတယ်အဲ့ရွာလည်းပဲကိုယ်ရောက်ဘူးပြီးတော့လဲနားဘူးတယ်ပေါ့နော်ကားလည်းတော့နဲ့မထွက်ပဲနားနေတယ်ဟာလို့ဒီရွာလည်းတော်တော်လေးတော့ဒီအကြောင်းနေရလည်းပဲဘယ်လောက်တော့ရှိနေဦးချင်တယ်ထက်တန်းကြောင်းလားအလေတန်းကြောင်းလားမသိဘူးရှိနေပေါ့နော်တကယ်စီစီကိုလေးပါပဲအဲ့ဒီရောသားလည်းပဲဟောဒီမန္တလေးပါပဲသူအဖြစ်ဖြစ်တာဗျာကြီးပွားသွားတာပေါ့နော်အဲသူတို့စီစုံးနေအကြောင်းတွေကိုသူပြောတာဗျာဟောဘုလိုပြောဒီလိုပြောပဲဗျာဟာလူငါတို့ရဲ့ရှင်တာဘလောက်မှရှိသေးတာမှလို့ပဲဒါတောင်စုံးနေပြောတာပါလားတဲ့အဲ့လိုကိုကြုံရင်တိမိတယ်ဗျာဒီကတကယ်သူတို့စီပါတော့ကြောက်တဲ့တောင်ဟာအဲ့ဘယ်လိုလဲမတည်မြတ်တဲ့ဟာတွေကဖြစ်ဖြစ်နေပြီလားစိတ်ဓာတ်တွေတယောက်နဲ့တယောက်တိုက်ခိုက်ကြတာနေမှာလားတူလားတင်ပါကြောက်စရာကောင်းတယ်လို့ပြောပါမယ်နော်ဘယ်တကယ်တည်းရတော့ဘယ်ရှိပါလို့များတော့
အဲကျုပ်ရဲ့နောက်ဆုံးတဲခဲ့တဲ့ရွာတန်ရွာဆိုတဲ့ရွာပြောတယ်။တန်ရွာလူတွေနဲ့ကျုပ်နဲ့လောက်တော့ကတမားကိုလာကြတော့လမ်းမှာကြတော့သူတို့နဲ့ကျုပ်နဲ့အတူတူအိပ်ရတာပေါ့ဗျာတော့တော်လဲပါအတူအိပ်ကြ။ပြောကြတဲ့အခါမှာသူတို့ဒီမှာစုံနေရှိတယ်ဗျာညာနဲ့ဆိုပြီးပြောတယ်ပေါ့ဗျာ။ဘယ်လိုပြောလဲဆိုတော့ခါလဲသွားပြီးထိုင်နေတော့ကသူတို့မပြန်စီရင်လေးမဲ့နဲ့ထားလိုက်လို့ရှိရင်ဖျားကြီးကဖိကပ်ပါလာတယ်။အဲကြားဘူးလားအဲ့ဒီကမကြီးကမေးတာပါပဲ။ကြားဘူးတယ်ဗျာလို့အဲ့လိုရအောက်ပြေကျောင်းသားလေးတယောက်လို့သူဖုန်းကြီးကနေပြီးပြန်လာတဲ့အခါကျရော်လဲခေါ်တော့လိုက်ပါလား။ရော်လဲအဲ့လိုပဲရွာတဲ့ဟိုကြောက်ပြီးလဲတဲ့အခါမှာပြန်လာလို့မရပဲနဲ့အဲဖျားဖိကပ်ပါဖိကပ်ကနေတယ်ပေါ့နော်။အဲ့လိုပြောတယ်ကကျောင်းဖုန်းကြီးကိုပြောပြရတာကြဘုရားကိုင်းကိုခါရမန်းပြီးတာလားပြေးလိုက်တာမင်းအဲ့ဒီကိုင်းကိုဝါသွားပြီတကယ်လို့ကအဲ့ဒီလိုမျိုးလိုမင်းဟောဖျားခင်တပ်ပါဖင်ဖေကောက်လုတ်တဲ့လူတွေနဲ့တွေ့ရဆိုရင်အဲ့ဒီကိုင်းနေတာဆိုဆိုတော့ထွေးလိုက်တော့ဒါမျိုးတော့ထွေးတာဟုတ်ပါလားကလေးတမိန်ကြီးကြွကြပါတော့အဲဒီပြောပြရလိမ့်တာအဲဘုန်းကြီးလည်းစောင်းလိုက်တာနောက်တစ်ခါအဲဒီကမာရီကလည်းစောင်းလိုက်တာနော်ပင်စလူလူပြည့်တွေ့ပါခါလို့ကဒါပြင်မင်းတို့စီတွေ့ပါဘူးလို့အဲဒါငါသွားခဲ့တဲ့ရွာလေးလည်းအများကြီးပဲနဲ့ပြောရတာကျတော့မင်းတို့စီပြည့်မတွေ့ပါဘူးလို့ဆိုတော့ကျတော့ရှိတယ်တဲ့ဒါတကယ်ကျတော့အစည်းအဝေးနဲ့လှုပ်ထားတာတဲ့ဟုတ်တော့ဆိုးဆိုတာတကယ်ဆုံးမကြီးတွေမဟုတ်ဘူးဘာလဲဗျာအဲ့ဒီအစည်းအဝေးရတဲ့ဘောရင်းနေလောက်တဲ့သစီလာဟိုဒီတစ်ပင်ရတာဒီတစ်ပင်ကိုကျော်လဲဒီဟိုရင်းကြပါမြင်ဘူးလားဇလတ်ထော်ကြပါမြင်တော့ဟာဟောဇလတ်ထော်တာခေါ်ပေါ့နေရာကြပါမြင်ဘူးလားဗျာအဲ့ဒီပင်ကဟုတ်တယ်ဗျာခါတဲ့အစည်းကြီးတော်တော်ထွက်တယ်ဗျာဒီလားတို့ရဲ့အစည်းအဝေးကိုဘာလုပ်ရတာလဲဗျလူတွေတော်တော်များများလုပ်ကြရတာပေါ့ဘာပါဟမ်ဘာပါလဲဘာပါတော့ဟုတ်ဘူးကွာရှော်ပြူလေအေးရှော်ပြူလေဟိုကဘာလားအဲ့လိုမျိုးအဲအဲ့ဒီအပင်ကအစည်းရတော့တိတ်လည်းပဲဟိုလည်းမဖြစ်ဘူးပေါ့နော်ကတ်တော့ကတ်တယ်ဘာလဲတည်ရည်ဒီပိုင်းလုပ်ရတယ်ပဲလုပ်ရတယ်နဲ့အတူပဲအဲ့ဒီကြည့်ရလေဟုတ်တယ်နော်ဘေးဘေးဆိုတော့တိလောက်တယ်ငါလည်းတံပဲမေ့သွားလို့ပါကွာအဲ့ဒီကြောက်ပါရှိတယ်ဗျာအေးပဲလေ။တကြီးတွေမရှိဘူးပင်ငယ်ငယ်တွေရှိတာလက်ကောင်းလောက်တွေလက်ကောင်းဝက်လောက်တွေအတုပ်ပေါ့နော်။ဟုတ်တယ်ခေါက်လိုက်လို့ရှိရင်အစည်းကြီးထွက်တယ်ဗျာ။အဲ့ဒီအစည်းတွေကိုညာတုတ်ထားတာ။ဆိုင်။အဲ့ကြောင့်ဘုလိုတခါကပ်ပါလား။ဟော။အပါစိုးကဟုတ်ဘူးပေါ့ဗျာ။သူတို့ကအဲ့တော့ဟိုလောက်ဖြစ်နေခွန်တန်းလောက်ရောက်နေဘူးအဲ့ဒီကမာတွေကလေ။အဲ့လိုဆိုတော့သူတို့ကခိပညာတင်ရတဲ့လူတွေတော့ဖြစ်နေပြီဟုတ်ဗျာနော်။ရောပါလေခင်ဗျာသူတို့ဒီမှာဘာအကြောင်းမှဟုတ်ဒီပါတိမဖြစ်ဘူးသူတို့ဒီမှာဖြင့်အိမ်လေး30လောက်ရှိတယ်ကျောင်းတစ်ချောင်းပဲဗျာသူတို့ဒီမှာဖြင့်အိမ်300လောက်ရှိတဲ့ရွာတော်ပဲကျောင်းမပွင့်သေးတဲ့ရွာတွေရှိသေးတယ်ဆိုတော့ဒီရောကတော့တော်တော်ကိုပြန်ပြုစုထားကြတာပဲဟာလို့ဆိုပြောလို့ကြည့်ရတာပေါ့ဗျာတော့ခုနောက်ပိုင်းတော့အဲ့လိုမျိုးတွေဖြစ်တော့မဖြစ်ပါဘူးကြည့်ရတော့เนี่ยลูกมูเสร็จได้ไอ้ก้าวกว่าพี่ว่ะเนาะเออย่อบะเล่กันคนเนี่ยหนีล่ะเออหนีอ่ะวะบะเล่เนี่ยတော့ဒီဘက်ကမหนีဘူးပြောရင်บะเล่อ่ะဘုံရရဲ့အနောက်ခဏအနောက်ဆက်တယ်လေเนาะบะเล่ရဲ့အနောက်မှာမှဘုံတော်ဆိုတာရှိတယ်ဘုံတော်ဘုံတော်ကနေပြီးတော့ခံကြော်လိုက်ပြီးလို့ဆိုရင်တော့ခါရယ်နေပါလေချင်းဒီဟောဟိုဘုရားရယ်ကျော်ရဲ့ကျော်တယ်ကျော်တယ်ဟာကျော်ဟောကျော်ကျော်ချောင်ကြီးတခုကျော်အဲကျော်ချောင်ကြီးကအင်ဂျီဟိုအင်ဂျီရဲ့လေရွာပေါင်းကလည်းပဲအဲလုံးနေနေတော့ရှိပလား20လောက်20လောက်ပဲရှိတယ်လားမသိဘူးအဲကျော်ကြီးအဲကျော်ကြီးကလည်းပဲဘလောလောကျန်လဲလို့ဆိုတော့အရှိတောက်တာတော့ဘိုင်အဲစနားမယ်လို့ကျေမဲ့လို့ကျေမဲ့ချင်တယ်ရှင်ပါဘာ။အဲ့နာတယ်ကျေတာ။ယောက်ျားတော့လည်းမကျေဘူး။တောင်ကျားတော့လည်းမကျေဘူး။အဲ့နာတယ်ကျေတယ်။အဲ့နာတယ်ကျွာတယ်ကျွာနေတာပေါ့နော်။
ไอ้เจ้าจองปี้ก็ได้ขาจะว่าเขาก็ตองขุแต่แล้วเนี่ยไอ้จองจะบุญญาลูกขึ้นไปบุญญาไอ้บุญญาปี้ก็ได้ขาจะมาย่อยอกล่ะย่อยอกย่ออ่ะบุญดองไอ้บุญญาไอ้บุญดองเนี่ยบุญญาจ๋าได้อ่ะมีแต่นี้ที่ได้ที่จะเจ้าจองไอ้เจ้าจองอ่ะเลยย่อยเลยนะเสียชื่อว่าถ้าคุณไหนจอดได้เอาล่ะสรุปสิโดยจารย์เราเถอะเนาะอีกหน่อยนะแค่เขาไปเลยจ้ะคนไหนเนี่ยเซตตรงเนี่ยโอ้ยเวลาจิ้มด้วยจิ้มที่เวลาเราพกีสระวานาบาลุเนี่ยเอ้ยเข้ามาเว้ยตัววานาบาลุเนี่ยก็มวยตัดเนี่ยนะตีเด็กก็คนที่เด็กตัวลุ้นได้ก่อน